Hallelujah, Hallelujah. ဒီနေ့မှာကျွန်တော်ဧဝံဂေလိနဲ့ဘုရားသခင်ရဲ့တကောတော်ဆိုတဲ့အကြောင်းအရာကိုဝင်ခဲ့သွားမှာဖြစ်ပါတယ်ဧဝံဂေလိနဲ့ဘုရားသခင်ရဲ့တကောတော်ဘာလို့ဒီကာလဟာဧဝံဂေလိအတွက်ပိုအရေးကြီးလာလဲဆိုရင်ကျွန်တော်တို့နေ့ရက်ကာလဟာနောက်ဆုံးသောကာလတွေကိုရောက်လာပါပြီနောက်ဆုံးသောကာလလို့ဘာလို့ပြောရလဲဆိုရင်ကျမ်းစာထဲမှာပါတဲ့နေဘုခနေစာမြင်မှတ်တဲ့အိမ်မက်ယူပါယုံအရာသူမှတ်တဲ့အိမ်မက်ကဘာကြီးလဲဆိုတော့ရုတ်တူကြီးကိုသူမြင်တယ်အဲ့ဒီရုတ်တူကြီးရဲ့ဥကောင်းကရွှေဖြစ်တယ်လို့ပြောတယ်ရုတ်တူရဲ့ရင်ဘတ်နဲ့လက်နှစ်ဖက်ကတော့ငွေဖြစ်တယ်လို့ပြောတယ်ရုတ်တူရဲ့ဝမ်းပိုက်နဲ့ပေါင်ကတော့ကြေးဝါဖြစ်တယ်လို့ပြောတယ်ရုတ်တူရဲ့ခြေထောက်ကတော့တန်ဖြစ်တယ်လို့ပြောပြီးတော့ရုတ်တူရဲ့ခြေဖဝါးကတော့ခြေပမိုးကတော့တန်တစ်ပိုင်းတရွတ်တစ်ပိုင်းတရွတ်ဆိုတာရှွန့်တန်တစ်ပိုင်းရှွန့်တစ်ပိုင်းဖြစ်တယ်လို့ပြောတယ်အပိုင်းငါးပိုင်းကိုသူရှင်းပြထားတယ်။ပထမပိုင်းကရွှေရတော့မင်းကြီးဖြစ်တယ်လို့ဒန်ယေလကအနက်ပြန်တယ်။မင်းကြီးကဘာလဲ?နေဘုခနေဇာ။နေဘုခနေဇာဆိုတာဘာနိုင်ငံလဲဆိုတော့ဘာဘူးလုံနိုင်ငံဖြစ်ပါတယ်။အဲဒီအနောက်မှာတဲ့မင်းကြီးရဲ့အနောက်မှာနောက်ထပ်နိုင်ငံတစ်ခုပေါ်လာလိမ့်မယ်။သူကတော့ပေရတိမေတိပြည်ပေရတိပြည်လို့ပြောတယ်။ဒီနေ့ခင်နဲ့ပြောရင်အီရန်ပေါ့ပါရှယ်။နောက်နိုင်ငံအစ်တက်လာလိမ့်မယ်။အဲ့ဒါတော့ပါရှယ်။ပါရှယ်ပြီးတဲ့အခါမှာတဲ့အဲ့ဒီပါရှယ်ရဲ့အနောက်မှာတတိယတနိုင်ငံထပ်တက်လာမယ်ထိုနိုင်ငံကတော့ဘာလို့လဲဆိုရင်ဂျေးဝါနိုင်ငံကတော့ဘာလို့ဆိုတော့1 byte နဲ့ပေါင်တစ်ဖက်ကဂျေးဝါလို့ပြောတဲ့အတွက်ဒီဂျေးဝါနိုင်ငံကတော့ Greek နိုင်ငံဖြစ်ပါတယ် Alexander the Great အဲ့ဒီအနောက်မှာတော့နောက်ဆုံးတနိုင်ငံကျန်းစာထဲမှာပါတဲ့နိုင်ငံနောက်တနိုင်ငံကတော့ Roman Empire ဖြစ်ပါတယ်ဒီနိုင်ငံတွေဟာအစဉ်တကြနဲ့ကျွန်တော်တို့ကျန်းစာထဲမှာဓမ္မသစ်ကျမ်းအထိ Roman Empire ရဲ့အုပ်ချုပ်မှုကိုမြင်ခဲ့ရတယ်ဒါကဘာမှာကြီးစိုးခဲ့တဲ့အင်ပါရာတွေအဲ့ဒီအနောက်မှာတော့ခြေဖမိုးကတော့တန်တပိုင်းတရွတ်တပိုင်းလို့ပြောတယ်အဲ့ဒီနိုင်ငံကတော့ကျွန်တော်တို့ဒီနေ့ရက်မှာတွေ့ရတယ်ဘာလို့ဆိုဒီနေ့ခင်မှာနိုင်ငံနှစ်ခုရောပြီးကဘာကြီးကိုချေလဲထားတဲ့နိုင်ငံနှစ်ခုကတော့ကွန်မြူနစ်နိုင်ငံနဲ့ဒီမိုကရေစီနိုင်ငံဖြစ်ပါတယ်ကွန်မြူနစ်နဲ့ဒီမိုကရေစီယေရှုခရစ်တော်ကိုတပည့်တော်တွေကရောမအင်ပါယာအုပ်ချုပ်တဲ့လက်ထက်မှာတုန်းကတမန်တော်ဝိတ္ထုအခန်းကြီး1အငယ်6မှာဘာတောင်းဆိုခဲ့လဲဆိုတော့ကိုရောဣသရေလနိုင်ငံဣသရေလနိုင်ငံကိုဘယ်တော့နိုင်ငံအနေနဲ့ပြန်ပေးမှာလဲဘာဖြစ်လို့လဲဆိုတော့ဣသရေလနိုင်ငံကအဲ့ဒီအချိန်မှာရောမအင်ပါယာရဲ့အုပ်ချုပ်မှုအောက်မှာရောက်နေတယ်။ဒါနဲ့ယေရှုကဒီလိုပြန်ဖြေတယ်ခမဲတော်ရဲ့တကူအားဖြင့်စီရင်ပြုပြင်သောအချိန်ကာလကိုသင်တို့သိရတဲ့အခွင့်မရှိလို့ပြောတယ်အရေးပဲကဒီအင်ပါရာရဲ့ခြေလေအုပ်ဆိုးမှုတွေအားလုံးဟာခမဲတော်ကအခွင့်ပေးထားလို့ဒီအင်ပါရာကြီးရဲ့ခြေလေအုပ်ဆိုးမှုတွေရဲ့နောက်ွယ်ရမှာဘာရှိလဲဆိုလို့ရှိရင် Demonic Kingdom နတ်ဆိုးစာတန်ရဲ့နိုင်ငံရဲ့တမန်တွေကနေပြီးတော့အနောက်က manipulate လုပ်ထားပြီးခြေလေထားတယ်ဆိုတာကိုတွေ့ရတယ်လူတွေရဲ့မျက်စိကိုကွယ်ထားတယ်အသက်ရှင်နေထားရဖျားကိုမတိကျွမ်းနိုင်ဘူးမဒီနိုင်ငံတွေအားလုံးခမဲတော်ရဲ့တကိုးနဲ့စီရင်ပြုပြင်သောအချိန်ကာလဆိုတာဘာလဲဆိုတော့ယေရှုခရစ်တော်ကိုယ်တိုင်မြေကြီးကိုကြွလာပြီးအုပ်ဆိုးမဲ့ကာလအဲ့ဒီကာလရောက်မှပဲလူသားတွေရဲ့လုံးဝအုပ်တုံလွတ်မြောက်ခြင်းဟာတကယ်ရောက်လာလိမ့်မယ်။ဘယ်အင်ပါရာတွေပဲကဘာမှာကြီးဆိုတာကြီးဆိုတာစေတန်နစ်ခင်တန်ရဲ့လွှမ်းမိုးမှုအောက်ကနေတော့မလွတ်နိုင်ဘူး။အဲကြောင့်နိုင်ငံတစ်နိုင်ငံဟာတကယ်လွတ်မြောက်ဖို့အတွက်နိုင်ငံတစ်နိုင်ငံဟာတကယ်လုံးဝ 100% freedom ဖြစ်ဖို့အတွက်တမန်တော်တွေလိုပဲကျွန်တော်တို့ဟာသိချင်ကြပါတယ်။ဒါပေမဲ့ယေရှုကခမဲတော်ရဲ့တကိုးနဲ့စီရင်တဲ့ကာလာကိုတော့သင်တို့သိရတဲ့အခွင့်မရှိဘူး။ဘယ်တော့ငါတို့ဣသရေလနိုင်ငံပြန်ရမှာလဲ။ဘယ်တော့ငါတို့နိုင်ငံငါတို့လိုချင်တဲ့အုပ်ချုပ်မှုပုံစံပြန်ရမှာလဲ။သူတို့မျော်လင့်တဲ့အတိုင်းမဖြစ်လာနိုင်ဘူး။ဒါနဲ့ယေရှုကဒီလိုထပ်ပြော။ထိုးတော့မရှိတော့လဲ။သင်တို့ဘော်တို့တန်ရှင်းတော်ဝိညာဉ်တော်ဆင်းသက်တော်အခါသင်တို့ဒီတကိုးကိုခံရ၍ယေရုရှလင်မြို့မှာစတော်ယူရာပြည်ရှမာရိပြည်မြေကြီးဆုံးတိုင်အောင်ငါကြီးတက်တည်ဖြစ်ကြလိမ့်မည်။ဧဝံဂေလိသာသနာတမန်တော်ခင်မှာဘလို့စားခဲ့လဲဆိုတော့တမန်တော်တွေဟာဣသရေလနိုင်ငံဘယ်တော့ပြန်ရမလဲရောမရဲ့အုပ်ချုပ်မှုအောက်ကနေဘယ်တော့လွတ်မြောက်မလဲအဲဒီလွတ်မြောက်မှုကိုတောင်းဆိုနေတဲ့အချိန်မှာယေရှုကဧဝံဂေလိတရားကိုဟောဖို့အတွက်စပြီးတော့တိုက်တွန်းလာတော့တယ်ကျွန်တော်တို့ဒီနေ့ရက်ကာလမှာလည်းဒီတိုင်းပါပဲကျွန်တော်တို့တစ်ချိန်ကကွန်မြူနစ်ဝါဒရဲ့ခြေလှယ်မှုသည်ဆိုဗီယက်ပြည်ထောင်စုဆိုဗီယက်ယူနီယံက1989အတွင်း1990အတွင်းဣသရေလလူမျိုးတွေဟာဆိုဗီယက်ကွန်မြူနစ်ဝါဒရဲ့အောက်မှာမှိုင်းချခံရတယ်။ယေရှုခရစ်တော်ကိုသူတို့ sorry ယာဝေထာဝရဘုရားကိုကိုးကွယ်ဖို့အတွက်ခက်ခဲဖြစ်လာခဲ့တယ်။နှစ်ပေါင်းများစွာသူတို့ဒုက္ခရောက်ခဲ့တယ်။နှစ်ပေါင်းများစွာဝိညာဉ်ရေးရာမှာချီနှောင်ခံလိုက်ရတယ်။ဘုရားကိုသူတို့မသိရတော့နောက် generation တွေကဘုရားကိုသိဝင်မရတော့။ဒ
ဒါပေမဲ့ဘာတော့ကျွန်တော်တို့ဟာသိရတဲ့အခွင့်မရှိဘူးလဲဆိုတော့ဒီဝါဒကြီးလွှမ်းမိုးမှုအောက်ကနေဘယ်တော့လွတ်မြောက်မလဲဆိုတော့အရာအတွက်ဆိုဗီယက်ပြည်ထောင်စုကြီးကိုကဘာပေါ်ကနေဖယ်ပေးပါလို့ဆူတောင်းပေမဲ့ဆိုဗီယက်ယူနီယံရဲ့ခြေလှယ်မှုကြီးပျောက်သွားပေမဲ့ရုရှားကတော့ဒီနေ့ဒီမပျောက်သေးပါဘူးအတိတ်ပဲကနိုင်ငံတစ်နိုင်ငံရဲ့ခြေလှယ်မှုတွေကိုကျွန်တော်တို့ဖယ်ခိုင်းတဲ့အခါမှာဆူတောင်းတဲ့အခါမဖြစ်လာတာတော့မဟုတ်ဘူးဖြစ်လာခဲ့တယ်ဒါပေမဲ့တိုင်းနိုင်ငံတွေကိုတကယ်အုပ်ဆိုးနေတဲ့နတ်ဆိုးရှိသေးတဲ့၍စာရမာနတ်ကိုအနှဆုံးသောတွင်းထဲမှာနှစ်ထောင်ကာလယေရှုဆင်းလာပြီးနှစ်ထောင်ကာလအနှဆုံးသောတွင်းထဲမှာတန်ကြိုးနဲ့မချီနှောင်မချင်းစာတန်ရဲ့နိုင်ငံတွေအပေါ်မှာခြေလှယ်မှုဟာလုံးဝကွယ်ပြောက်သွားမှာမဟုတ်ပါဘူး။ဒါကြောင့်ဆိုဗီယက်ရဲ့လွှမ်းမိုးမှုသာလွတ်သွားပေမဲ့ကမ္ဘာမှာကွန်မြူနစ်ရဲ့အုပ်ဆိုးမှုကြီးကဒီနေ့အထိခိုင်ခန့်နေတော့မယ်။တရုတ်နိုင်ငံဟာကွန်မြူနစ်နဲ့အုပ်ဆိုးတယ်။အုပ်ချုပ်တယ်။ရုရှားကကွန်မြူနစ်နဲ့အုပ်ချုပ်တယ်။မြောက်ကိုရီးယားကကွန်မြူနစ်နဲ့အုပ်ချုပ်တယ်။ဒီနိုင်ငံတွေရဲ့ဩဇာအာဏာလွှမ်းမိုးမှုအောက်မှာရှိတဲ့နိုင်ငံပေါင်းများစွာလည်းရှိတယ်။ကမ္ဘာကြီးကိုဝါမျိုးဖို့အတွက်ကဘာကြီးကိုထာဝရဘုရားနဲ့မတိကျွမ်းနိုင်အောင်ထာဝရဘုရားကိုမမြင်နိုင်အောင်စာရမာနက်ကနိုင်ငံတွေကနေတဆင့်မျက်စိကွယ်ပြီးတော့လူသားတွေကိုလှည့်စားထားတယ်။ဒါကြောင့်ဒီအရာတွေကတော့အယံကိုမြင်တဲ့ဝိညာဉ်တိုက်ပွဲဖြစ်သွားပြီ။ယေရှုခရစ်တော်ကဒီလိုပြောတယ်။ခမဲတော်ရဲ့တကိုးနဲ့စီရင်ပြုပြင်တော့အချိန်ကာလကိုသင်တို့သိရတဲ့အခွင့်မရှိဘူး။မေဒီလူတွေကိုကယ်လို့ရတဲ့နိလန်တစ်ခုရှိတယ်တဲ့။ဟာလေလုယာ။ဒါကယ်လို့ရတဲ့နိလန်ကတော့ဘာလဲဆိုတော့တန်ရှင်သောဝိညာဉ်တော်ရဲ့တကူကိုခံယူခြင်းဖြင့်အေးဝင်ဂီလိတရားကိုဝေငှခြင်းဖြင့်လူသားတွေကိုကယ်တင်လို့ရတယ်။ဒီခြေလှယ်အုပ်ဆုံးမှုအောက်တွေကနေကယ်တင်လို့ရတယ်။ဒါဟာအဖြေဖြစ်ပါတယ်။အားလုံးကိုကျွန်တော်မှတ်ထားစေချင်တယ်။အေးဝင်ဂီလိတရားဟာဒီနောက်ဆုံးသောနေ့ရက်မှာအလိုအဆုံးအဖြေဖြစ်ပါတယ်။အဲ့ဒီအေးဝင်ဂီလိသတင်းစကားကိုတည်ဆောင်ပြီးတော့ကင်ဆောင်နားတဲ့သူတွေကဘယ်သူတွေလဲဆိုတော့ယုံကြည်သူတွေကကင်ထားတယ်။ကြောင့်ဒီလောကကလူတွေရှာနေတဲ့အဖြေဟာသင်ရဲ့လက်ထဲမှာရှိတယ်။ဘာလို့လဲဆိုတော့ခမဲတော်ရဲ့တကိုးနဲ့စီရင်ပြုပြင်တော့အချိန်ကာလကိုသိရတဲ့အခွင့်မရှိတဲ့အတွက်လူတွေကိုတကယ်လွတ်ချင်းပေးနိုင်တာဟာတန်ရှင်းသောဝိညာဉ်တော်အားဖြင့်အေးဝင်ဂီလိတရားကိုသူတို့ကြားခြင်းအားဖြင့်ဒီအေးဝင်ဂီလိတရားကိုယုံကြည်လက်ခံသွားတဲ့ညီကိုမောင်နှမတွေဟာဒီကဘာမှာရှိတဲ့စေတနစ်ခင်တန်းတွေရဲ့အုပ်ဆိုးလွှမ်းမိုးမှုကနေပြီးတော့လွတ်မြောက်နိုင်တာဖြစ်ပါတယ်အာမင်ဒါကြောင့်အေးဝင်ဂီလိတရားဟာဒီနောက်ဆုံးသောကာလအတွက်အရန်အရေးကြီးတယ်အခုနောက်ဆုံးသောကာလရဲ့အင်ပါယာတွေရဲ့ယောနောအားပြိုင်မှုတွေတိုက်ပွဲတွေအားလုံးဟာတကယ်တမ်းတော့တန်တပိုင်းတရွတ်တပိုင်းလို့ပြောတဲ့နေပုခ္ခနေစာအိမ်မက်ရဲ့နောက်ဆုံးအပိုင်းကိုရောက်သွားပါပြီအခုလက်ရှိကာလမှာလည်းဒီမိုကရေစီနဲ့ကွန်မြူနစ်ရဲ့အားပြိုင်မှုကိုပဲကျွန်တော်တို့တွေ့ရလိမ့်မယ်သူတို့နဲ့ပေါင်းထားတဲ့မဟာမိတ်တွေရှိတယ်အခုလက်ရှိဖြစ်နေတဲ့တောင်တရုတ်ပင်လယ်မှာလာတဲ့စစ်တင်းမောတွေမှာအစအခုဖြစ်တော့အခုအားလုံးခက်မှန်းနေတဲ့ဖြစ်မယ်မဖြစ်မယ်ရတော့ဒါသူတို့အပိုင်းမှာဖြစ်သွားရင်တော့လေဒါကျွန်တော်တို့ရဲ့နောက်ဆုံးသောကာလဟာတကယ်ရောက်ပြီးပုံနီးသွားပြီအေးဝင်ကလေးကလည်းအရင်ထက်ပုံပြီးဟောတာအချိန်တင်ရတော့မယ်ဆိုတော့ပုံနားလေသွားတယ်ဖြစ်ဖြစ်မဖြစ်ဖြစ်ကျွန်တော်တို့ကအေးဝင်ကလေးစာဟောနေရမယ်ဒါပေမဲ့လေလူတွေအားလုံးကတတိယကမ္ဘာစစ်များဖြစ်တော့မလား China ကထိုင်ဝမ်ကိုအခုပြန်သိမ်းကျင်ပြီ American နိုင်ငံကလည်းဒီအရာအတွက်အနောက်ကနေပြီးတော့အများကြီးကာကွယ်ပေးနေတယ်ဒီကြားထဲမှာကျွန်တော်တို့မြန်မာနိုင်ငံရဲ့ပြဿနာလေးတွေကထပ်ပြီးတော့ထပ်တက်လာဒါဒီအားလုံးရဲ့နောက်ွယ်ရမှာကျမ်းစာက prophecy တွေပြည့်စုံလာတယ်ဆိုတော့ကိုပို့ပြီးမြင်ရတယ်အားလုံးဟာ democracy နဲ့ community ကအဓိကခြေလှယ်မှုနှစ်ခုရဲ့အားပြိုင်တိုက်ခိုက်မှုနှစ်ခုဖြစ်နေတယ်ဆိုတော့ကျွန်တော်တို့မြင်တွေ့ရပါတယ်ဒါကြောင့်နောက်ပိုင်းမှာတော့ emperor ကြီးတွေကကြီးလာတဲ့တက်လာတဲ့ခါမှာ Babylon Persia Greek ပြီးတဲ့ခါမှာ Roma အခုကျွန်တော်တို့ဒီနောက်ဆုံးသောကာလမှာတော့ဒီကျွန်တော်တို့ရဲ့ဒီမိုကရေစီနဲ့ကွန်မြူနစ်ရဲ့ခြေလှယ်မှုမတိုင်ခင်မှာတော့အော်တိုမန်တာကစ်ဆိုတဲ့အစ္စလာမစ်နော်အင်ပါယာကြီးကြီးစိုးခဲ့တည်တယ်။ဒါပေမဲ့ဒီပထမကမ္ဘာစစ်နဲ့ဒုတိယကမ္ဘာစစ်နောက်ပိုင်းမှာတော့ဘာဟာခြေလှယ်လာလဲဆိုတော့ဒီမိုကရေစီနဲ့ကွန်မြူနစ်ဝါဒကြီးကခြေလှယ်လာတယ်။အဲ့ဒီအရာဒီကမ္ဘာကိုအုပ်စိုးထားတဲ့အင်ပါယာဖြစ်တဲ့ဒီမိုကရေစီကွန်မြူနစ်တီတန်တပိုင်းတရွတ်တပိုင်းရောထားတယ်ဆိုတဲ့နိုင်ငံဖြစ်ပါတယ်။မကြခင်မှာတော့Antichrist ရဲ့ Empire ကဘာမှာရောက်လာလိမ့်မယ်ဘေးဒဏ်ကြီး9နှစ်မှာအဲ့ဒါပြီးသွားတဲ့အခါမှာတော့ယေရှုခရစ်တော်ရဲ့နိုင်ငံကိုဒီမြေကြီးမှာတည်ထောင်လိမ့်မယ်ယေရှုခရစ်တော်ရဲ့နိုင်ငံကတော့နေဖုတ်ကနေစာမြင်မှတ်တဲ့အိမ်မက်ထဲကကြောက်တလုံးဟာဘာလုပ်လိုက်လဲဆိုတော့ဒီရုပ်တုကြီးကိုဖျက်ဆီးပလိုက်တယ်အဲ့ဒါကတော့
ခရစ်တော်ရဲ့နိုင်ငံဖြစ်တယ်။မေရှိယရဲ့နိုင်ငံဖြစ်တယ်။ဂျူးတွေတကယ်မျှော်လင့်ခဲ့တယ်။လွန်ခဲ့တဲ့နှစ်2000ယေရှုကြွခဲ့တဲ့ကသူတို့မျှော်ခဲ့တယ်။သူတို့မေးခဲ့တဲ့အဖြေကဒီအဖြေပဲ။ကိုရောနိုင်ငံဘယ်တော့ပြောင်းရမှာလဲ။တကယ်နိုင်ငံကတော့ King မရှိဘဲနဲ့ Kingdom မရှိနိုင်ဘူး။အဲ Kingdom အတွက် Kings of Kings ဘယင်တကာရဲ့ဘယင်သခင်တကာရဲ့သခင်ယေရှုခရစ်တော်ဒီမြေကြီးကိုဒုတိယအကြိမ်ပြန်ကြွလာတဲ့အခါမှာဒီ kingdom ကိုကျွန်တော်တို့တွေ့ရလိမ့်မယ်။ဒါကြောင့်တပည့်တော်တွေမေးတဲ့ question ကိုနောက်ဆုံးကောင်းကင်တမန်တွေကအဲ့ဒီတမန်တော်1အငယ်689မှာဖြေခဲ့တယ်။ကောင်းကင်တမန်တွေကမင်းတို့အခုမြင်တဲ့ယေရှုခရစ်တော်ဟာသင်တို့မျက်စိရှိကနေကောင်းကင်တက်ကြွသွားသလိုဒီယေရှုခရစ်တော်ဟာဒီမြေကြီးကိုလည်းပြန်ပြီးဆင်းလာမယ်ဆိုတဲ့အကြောင်းကိုကောင်းကင်တမန်တွေကပြောပြတယ်။ဒုတိယအကြိမ်ယေရှုကြွလာခြင်းနဲ့ပတ်သက်ပြီးတော့ကောင်းကင်တမန်တွေကတမန်တော်ဝိတ္ထုအစအေးဝင်ဂေလိရဲ့မစခင်ကတည်းကသူတို့စဟောနေပြီ။ယေရှုဒုတိယအကြိမ်ပြန်ကြွားလာမယ်နော်အာမင်ဟာလေလုယာဟဲ့ကျွန်တော်တို့အခုကမ္ဘာမှာမြင်နေရတဲ့အရာတွေအားလုံးဟာတစ်ဖက်မှာတော့လူသားတယောက်အနေနဲ့စဉ်းစားတဲ့အခါစိုးတဲ့အခြေအနေတွေကိုဥတီလာတဲ့လူတွေဟာလုံခြုံမှုမရှိတော့စီးပွားရေးဟာလုံခြုံမှုမရှိတော့ဒါကြောင့်နောက်ဆုံးသောကာလမှာအန်တီခရစ်ကစီးပွားရေးကို control လုပ်လိုက်တာသူ့ရဲ့ဘာသာကိုမပြောင်းတဲ့သူတွေသူ့နောက်မလိုက်တဲ့သူတွေအားလုံးဟာ666တစိမ့်ကိုမခံတဲ့သူတွေအကုန်လုံးဟာဘာဖြစ်ခံရမလဲဈေးဝယ်ရတဲ့အခွင့်မရှိတော့စီးပွားရေးဟာလုံခြုံမှုမရှိတော့ကျွန်တော်တို့တုံးနေတဲ့ငွေရေးကြေးတွေဟာလုံခြုံမှုမရှိတော့နောက်ဆုံးမှာ financial crisis ကတကယ်ကိုပြေးမလွတ်နိုင်တဲ့အထိ financial crisis ကနောက်ဆုံးသောကာလမှာတကယ်နေရာယူလာမှာပါ။အဲဒါကြောင့်အခုကျမ်းစာကယေရှုကမာသဲ24မှာဒီလိုပြောတယ်အငယ်9မှာလူတစ်မျိုးနဲ့တစ်မျိုးတနိုင်ငံနဲ့တနိုင်ငံရံဖတ်ပြကြလိမ့်မယ်။အရရတို့၌အစာခေါင်းပါခြင်းနဲ့ကာလနာများပြခြင်းမြေကြီးလှုပ်ခြင်းတွေဟာဖြစ်ကြလိမ့်မယ်။အရရမှာအစာခေါင်းပါခြင်းနောက်ဆုံးတော့ကာလာရဲ့ financial crisis ငွေကြေးဆိုင်ရာစီးပွားရေးဆိုင်ရာပြတ်သွားတဲ့ကက်ကြီးကိုရင်ဆိုင်ရလိမ့်မယ်ဒါပဲလားမဟုတ်ဘူးဘာပါပါလာမလဲဆိုရင်ကာလနာများပြခြင်း pestilence လို့ပြောတဲ့ကက်ရောဂါကြီးကမ္ဘာမှာနေရာယူလာတယ်အခု coronavirus ကဒါပါပဲတမျိုးမှဖြစ်တာမဟုတ်ဘူးလူမျိုးတမျိုးမှဖြစ်တာမဟုတ်ဘူးနိုင်ငံတစ်နိုင်ငံမှဖြစ်တာမဟုတ်ဘူး worldwide တစ်ခုလုံးကိုရိုက်ခတ်တဲ့ကက်ရောဂါကြီးဖြစ်ပါတယ်အဲကြောင့်အရရတို့မှာကာလနာများပြခြင်းတွေဖြစ်တယ်ပြီးတဲ့အခါမှာလူတစ်မျိုးနဲ့တစ်မျိုးတနိုင်ငံနဲ့တနိုင်ငံဆစ်ဖြစ်ကြလိမ့်မယ်။ဒါသည်နောက်ဆုံးသောကာလရဲ့စစ်ပွဲဖြစ်ပါတယ်။เนาะအခုကျွန်တော်တို့တွေ့နေရတဲ့အားပြိုင်မှုဖြစ်တဲ့ democracy communique ဂျားထဲမှာရှိရဲ့เนาะဒီစစ်ရေးအရစိန်ခေါ်မှုတွေစစ်ရေးအရချင်းချောက်မှုတွေအားလုံးဟာတကယ်တမ်းတော့ကျွန်တော်တို့ဒီနောက်ဆုံးသောကာလရဲ့တန်တပိုင်းတရွတ်တပိုင်းကိုရောက်သွားနေပြီဆိုတာကိုလည်းမြင်တွေ့နေရပါတယ်။အရောက်တိုင်းနားလည်မယ်လို့ကျွန်တော်ယုံကြည်တယ်။ဒါကြောင့်ဒီကာလမှာယေရှုပြောသလိုပဲဒါတွေကိုသင်တို့နားလည်ရတဲ့အခွင့်လည်းမရှိသလိုသိရတဲ့အခွင့်လည်းမရှိဘူး။ဒါတွေအားလုံးဟာဖြစ်ကိုဖြစ်နေမှာ။ဒါတွေကဖြစ်မယ်လို့ပြောထားတဲ့အတွက်ဖယ်ခိုင်းလို့မရအောင်။ဖယ်ခိုင်းလို့မရအောင်။ဒါတွေကိုတော့ဖယ်ခိုင်းလို့မရအောင်။လူတွေရဲ့တကယ် freedom အစစ်ကတော့ဘာမှပဲရှိလဲဆိုတော့အေးဝင်ဂလိတရားမှာပဲရှိတယ်။ဒါကြောင့်အားလုံးပဲအေးဝင်ဂလိတရားဟောခြင်းဟာဒီနေ့ကာလအတွက်အရေးကြီးဆုံးဖြစ်တယ်လို့ညီကိုမောင်တို့မှတယောက်ချင်းစီတိုင်းကိုနားလည်စေချင်တယ်။ hallelujah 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 အားလုံးပဲကျွန်တော်နဲ့အတူတူနှုတ်ကပတ်တော်အားလုံးပဲသွားရအောင်ရှင်မာသဲခန်းကြီးတစ်စင်မှာမာသဲတစ်စင်အငယ်တက်ကျင်းနပါသောတပည့်တော်တို့ကိုခေါ်တော်မူပြီးမှညဉ့်ယူသောနတ်တို့ကိုနှင်ထုတ်ခြင်းက၎င်းအနာယောဂအမျိုးမျိုးတို့ကိုငြိမ်းစေခြင်းက၎င်းအခွင့်ပေးတော်မူ၏အငယ်9နဲ့8ကို6ကိုဖတ်ရအောင်ဣတရီလအမျိုးပျောက်လွင့်သောတိုးများရှိရာသို့အရင်သွားကြလော့သွားစဉ်တွင်ကောင်းကင်နိုင်ငံတော်တည်လူနီးပြီဟုသတင်းကိုကြားပြောကြလော့နာသောသူတို့အားချမ်းသာပေးကြလော့သေသောသူတို့ကိုထမြောက်စေကြလော့หนูတော်သူတို့ကိုတန်ရှင်းစေကြလော့နတ်ဆိုးတို့ကိုလည်းနှင်ထုတ်ကြလော့သင်တို့ဒီအဖိုးမပေးပဲကျေးဇူးတော်ကိုခံရကြပြီဖြစ်၍အဖိုးမခံပဲပေးကမ်းကြလော့ရွှေငွေကြီးတို့ကိုကပန်းထဲ၌မတူမီကြနဲ့လမ်းခီးဖို့လွယ်အိတ်အင်ဂျီနှစ်ထည်ခြေနှင်းတောင်ဝေးကိုမတူမီကြနဲ့အကြောင်းမူကားလှုပ်ဆောင်တော်သူသည်ကျွေးမွေးခြင်းကိုခံထိုက်ပေ၏အဲငွေ68ကလေးကစိတ်ဝင်စားစရာကောင်းတယ်ယေရှုကတကြိမ်နှစ်ပါးသောတပည့်တော်တို့ကိုအေးဝင်ဂီလိအတွက်ခေါ်တယ်။အဲ့တော့အေးဝင်ဂီလိသွားတဲ့ခါမှာဘယ်လိုသွားမှာလဲဆိုပျောက်လွင့်သောတိုးများရှိရာသို့သွားကြလော့အရင်သွားကြလော့ပျောက်လွင့်သောအေးဝင်ဂီလိရဲ့အနှစ်သာရသည်ပျောက်တဲ့သူတွေကိုရှာသောအနှစ်သာရဖြစ်တယ်။အေးဝင်ဂီလိဆိုတာဟာ
ဖယားကလူကိုရှာတဲ့ ministry ဖြစ်ပါတယ်လူကဖယားကိုရှာတဲ့ ministry မဟုတ်ဘူးအေဝင်ဂလိဒီဘာသာတော်တော်များများမှာတော့ကျွန်တော်တို့လူသားတွေအားလုံးဟာဖယားကိုရှာနေကြတယ်ဘာသာမှာပေါ့အရန်ကောင်းတယ်အရာတခုပါမဲ့လူတွေဟာဖယားကိုလိုက်ရှာနေကြတယ်ဖယားသခင်ကိုရှာရတယ်အမေအရန်ကောင်းတဲ့အနှစ်သာရလေးတခုဒီမှာတော့ဖယားသခင်ဟာလူကိုပြန်ရှာနေတယ်ဒါဘယ်မှာမှမရှိဘူးဒါမဲ့ဖယားသခင်ရဲ့နှလုံးသားကိုကျွန်တော်တို့စာအုပ်ထဲမှာဖတ်ကြည့်လိုက်တဲ့အခါဖယားသခင်ဟာလူကိုလိုက်ရှာနေတယ်လူကဖယားကိုရှာတာမဟုတ်ဘူးဖယားကလူကိုပြန်ရှာနေတာဖယားဟာဒီကဘာမှာရှိတဲ့လူသားတွေကိုသိချစ်တယ်သူလိုက်ရှာနေတယ်ဟဲ့ဒီမှာဘာတွေ့ရလဲဆိုတော့ဣတရီလအမျိုးတွေမဖျားဘူးအရင်ရှာလဲဣသရေလကိုအရင်ရှာတယ်အဲဓမ္မဟောင်းတောက်လုံးမှာအရင်ကြည့်လိုက်တဲ့အခါမှာဣသရေလကိုငါချစ်တယ်ယာကုပ်ကိုငါချစ်တယ်အေသောကိုငါမုန်းတယ်ယာကုပ်ဆိုတာဣသရေလဣတရီလလူမျိုးကိုဖျားချစ်တယ်အာဗြဟံရဲ့အမျိုးကိုချစ်တယ်အာဗြဟံရဲ့ဗြဟ္မဉ္ဇဉ်ကိုစောင့်ထိန်တယ်ဣတရီလနိုင်ငံကိုထိတဲ့သူဟာဘုရားရဲ့မျက်စံတော်ကိုထိတဲ့သူပဲဣသရေလကိုထိတာဘုရားမကြိုက်ဘူးအဲ့ဆိုဖျားဣသရေလကိုတိတ်ချစ်တယ်။အဲ့ဒါယေရှုကြွလာတဲ့ဣသရေလကိုဖျားသခင်ချစ်တဲ့အကြောင်းပြောပြီးဣသရေလကိုအရင်သွားရှာပါ။အဲ့မကြဘူး။ယောဟန်အခန်းကြီး3အငယ်16မှာဘာသာပြောလာလဲဆိုတော့ဖျားသခင်ဤသားတော်ကိုယုံကြည်တော်သူအပေါင်းတို့သည်ပျက်စီးခြင်းသို့မရောက်။ထာဝရအသက်ကိုရစေခြင်းကဖျားသခင်သည်မိမိ၌တပါးတည်းသောသားတော်ကိုစွန့်တော်မူသည်တိုင်အောင်ဣသရေလလူမျိုးကိုချစ်တော်မူ၏မပြောဘူး။တဘာရဲသောသားတော်ကိုစွန့်တော်မူတည်တိုင်အောင်လောကီသားတော်ကိုချစ်တော်မူ။ဖခင်ကဣသရေလကိုချစ်တယ်လို့ဓမ္မသစ်မှာမပြောတော့ဖခင်ကဒီလောကကြီးတစ်ခုလုံးကိုသူချစ်တယ်လို့စပြောလာတယ်။အေဝင်ဂလိရဲ့အနှစ်သာရသည်ဖခင်ရဲ့ချစ်ချင်းမြတ်တာဟာလောကသားတွေရှိမှရောက်သွားဖို့ဖြစ်တယ်။ဖခင်ကလောကသားတွေကိုရှာတယ်။ယေရှုကိုလွတ်ပြီးရှာတယ်။ဒီလောကသားတွေကိုဖခင်ရှာတယ်အေဝင်ဂလိဟာ။အဒီနေရာကိုကျွန်တော်ကြည့်တဲ့အခါမှာဖျားသခင်လို့ပြောတဲ့အခါ၃ပါးတလုံးတဝရဖြစ်တယ်တိရောခန်းကြီး၅အငယ်9မှာကောင်းငင်ပုံ၌ခမဲတော်တပါးနှုတ်ကပတ်တော်တပါးတန်ရှင်းသောဝိညာဉ်တော်တပါးရှိတယ်လို့ပြောတယ်နှုတ်ကပတ်တော်သည်ယေရှုခရစ်တော်နှုတ်ကပတ်တော်သည်လူစားတိဖြစ်ကိုခံယူတယ်အဲ့ဒါယေရှုခရစ်တော်ခမဲတော်တပါးယေရှုသားတော်တပါးနဲ့တန်ရှင်းသောဝိညာဉ်တော်ထို၃ပါးတို့သည်တလုံးတဝရဖြစ်တော်မူတယ်အဲ့ဒီ၃ပါးတလုံးတဝရဖျားဟာအံဩကြကောင်းတယ်ကဘာဦးကျမ်းအခန်းကြီး၃အငယ်9မှာကဘာဦးကျမ်းအခန်းကြီး၃အငယ်9မှာထာဝရရှင်ဘုရားသခင်ကလည်းသင်သည်အဘယ်မှာရှိသနည်းဟုလူကိုခေါ်တော်မူ၏သင်သည်အဘယ်မှာရှိသနည်းဟုလူကိုခေါ်တော်မူ၏ဘုရားကဘသူကိုရှာလဲလူကိုရှာနေတယ်လူကဘုရားကိုအရင်စရှာတာမဟုတ်ဘူးဘုရားကလူကိုအရင်လာရှာတာဘယ်မှာတည်းကရှာလဲအေဝင်ဂလိရဲ့အစာအေဒင်ဥယျာဉ်ကနေစခဲ့တယ်အာဒံနဲ့အေဝါကဘုရားရဲ့မျက်မှောက်တော်ကပျောက်သွားတယ်ဘုရားသခင်ကသူ့ရဲ့အေဝင်ဂလိကိုသူ့ရဲ့ off day မှာလုပ်တယ်တင်ဝတ်တင်ရဲ့နာရက်တရားအေးဝင်ကလေးမှာနာရက်ဆိုတာမရှိဘူးဖျားကလူသားကိုဖန်ဆင်းပြီးခုနှစ်ရက်မြောက်သောနေ့ကစပြီးတော့သူဘာလုပ်သွားလဲဆိုတော့သူ့ရဲ့ holiday သူစတယ်ဘုရားသခင်ကအနားယူတော်မူ၏ဒါပေမဲ့ခတ်တာလူသားပျောက်တဲ့အပေါ်မှာသူမနားနိုင်ဘူးအေးဝင်ကလေးဆိုတာပျောက်နေတဲ့လူသားတွေရှိသေးတဲ့၍သူအနားမယူချင်သေးဘူးတော့ကျွန်တော်တို့ရဲ့အနားယူတဲ့ကာလသည်ကျွန်တော်တို့ရဲ့ retire သည်ကောင်းကင်နိုင်ငံမှာဖြစ်တယ်ဒီမြေကြီးဒီကျွန်တော်တို့ပျောက်တဲ့သူတွေကိုရှာရအောင်မယ်။ဖယားသခင်ရဲ့ဖယားเจ้าရဲ့အမှုတော်လုပ်ငန်းတွေကိုဟိုအလုတ်ကလေးပြီးဒီအလုတ်ပြီးနဲ့ကျွန်တော်ကျင်းနေနေလို့လည်းမရဘူး။ငါတာဝန်ကျေသွားပြီ။ဘာဖြစ်လို့လဲ။အမှုတော်ဆောင်ခြင်းဆိုတာလုပ်ငန်းအရာလုပ်နေရမဟုတ်ဘူး။ခမဲတော်ရဲ့နှလုံးသားကိုဒီမြေကြီးမှာတည်လာခြင်း။ကြောင့်အေးဝင်ဂေလိအစကအေဒင်ဥယင်ကနေစားခဲ့တယ်။ဖယားသခင်အနားယူတဲ့ကာလကနေစားခဲ့တယ်။အနားယူတဲ့အချိန်မှာ तू မနားနိုင်ဘူး။ဘာဖြစ်လို့ဆိုလူသားဟာသူ့ထံကထွက်သွားပြီ။ပျောက်သွားပြီ။အဲ့ဒီလူကို तू ရှာဖို့အတွက် तू ချက်ချင်းပြန်ဆင်းလာတယ်အေဒင်ဥယျာဉ်မှာအေဒင်ဥယျာဉ်ကိုချက်ချင်းဆင်းလာပြီးတော့လူကိုပြန်ခေါ်တယ်အာဒံနဲ့အေဝါကိုပြန်ခေါ်တယ်ဘယ်မှာပုန်းနေတာလဲဘယ်မှာရောက်နေတာလဲဘုရားသခင်ကစရှာတယ်ကြောင့်အေဝင်ဂေလိတရားရဲ့အစာဒီဘုရားသခင်ကနေစခဲ့တယ်အေဒင်ဥယျာဉ်ကနေစခဲ့တယ်ဘုရားသခင်ကလူအများကြီးမရှိဘူးနှစ်ယောက်ပဲရှိတယ်မအိတ်နှစ်ယောက်လဲ तू အပြောက်မခံဘူးဒီ billion 7 billion ဒီလောက် billion နဲ့ချီတဲ့သူတွေကိုဘုရားသခင်အပြောက်မခံနိုင်ဘူး तू သိချစ်တယ်သူတိတ်ချစ်တယ်။နှစ်ယောက်တည်းရှိတာတော့သူအပြောင်းမခံ။အော်နှစ်ယောက်လဲတာမနှမျောပါဘူးကွာ။ဖယားတယောက်မှသူအဆုံးရှုံးမခံနိုင်ဘူး။ဖယားတိတ်နှမျောတယ်။လူတယောက်လဲနှမျောတယ်။လူနှစ်ယောက်လဲနှမျောတယ်။
ဒီလို7 billion ဘုရားသခင်ပို့တော်နှမျောသေးတယ်ညီကိုမောင်နှမတို့ဘုရားသခင်ကပျောက်တဲ့လူသားတွေကိုအယမ်းနှမျောတယ်ဘုရားရဲ့နှလုံးသားဖြစ်တယ်ဧဝင်ဂေလိတင်လှုပ်ဖို့အတွက်ဘုရားနှလုံးသားမရဘဲနဲ့တင်ဘလို့မှဧဝင်ဂေလိတရားကိုတင်လှုပ်ဆောင်လို့မရဘာဖြစ်လို့လဲဆိုတော့ဧဝင်ဂေလိတရားဒီခမဲတော်ရဲ့နှလုံးသားဘုရားကဣတရီလာကိုပဲရှာချင်တာမဟုတ်တော့ဘူးတမန်တော်12ပါးကိုစပြီးစေလွတ်တုန်းကပျောက်လွင့်တဲ့ဣတရီလာလူတွေရှိကိုသွားဒါပေမဲ့အခုတော့ဘုရားသခင်ဟာလောကီသားတို့ချစ်တယ်တဲ့ယေရှုကိုလွတ်လိုက်တာဣတရီလာလူတွေအတွက်မဟုတ်ဘူးယေရှုကိုလွတ်လိုက်တာရောမအင်ပါယာရဲ့အုပ်ချုပ်မှုလက်အောက်ကလွတ်ဖို့ပဲမဟုတ်ဘူးယေရှုကိုလွတ်လိုက်တာထာဝရအသက်ရဖို့ပျက်စီးခြင်းကနေကင်းလွတ်ဖို့အဲ့ဒါလူသားတွေတကယ်လိုနေတဲ့အဖြေဖြစ်တယ်ဟာလေလုယာဟာလေလုယာဟာလေလုယာဤကာရာဘဟာစန္တာရာဘယာဘုရားသခင်ဟာအေဒင်ဥယျာဉ်ကနေသူ့ရဲ့ဧဝံဂေလိကိုစခဲ့တယ်ဒါကြောင့်ခမဲတော်သားတော်တန်ရှင်းသောဝိညာဉ်တော်၃ပါးမှာခမဲတော်လည်းလူကိုရှာတယ်။သားတော်ကလူကိုရှာလားဆိုတော့နှုတ်ကပတ်တော်သည်လူစားသည့်အဖြစ်ကိုခံယူတယ်လို့ယောဟန်အခန်းကြီး1အငယ်14မှာပြောတယ်။ယေရှုခရစ်တော်ကဒီလောကကိုကြွလာတဲ့အခါမှာသူဘာလုပ်တော်လဲဆိုတော့ပျောက်လွင့်တဲ့သိုးတွေကိုသူလိုက်ရှာတယ်။ခမဲတော်လည်းလူကိုရှာတယ်။သားတော်လည်းလူကိုရှာတယ်။တန်ရှင်းသောဝိညာဉ်တော်လည်းလူကိုရှာတယ်။အဲကြောင့်ဝိညာဉ်တော်ဟာတမန်တော်တွေအပေါ်မှာဆင်းသက်တဲ့နေ့ကစပြီးတမန်တော်တွေဟာအေးဝင်ကလေးကိုအဆက်မပြတ်ဇက်တိုက်တရားဟောတော်တယ်။ဘာဖြစ်လို့လဲဆိုခမဲတော်ရဲ့ mission ကလည်းလူသားကိုရှာနေတဲ့ mission ။သားတော်ရဲ့ mission ကလည်းလူကိုလိုက်ရှာတဲ့ mission ။တန်ရှင်သောဝိညာဉ်တော်ဖျားရဲ့ mission ကလည်းလူသားကိုလိုက်ရှာတဲ့ mission ။ဒါပေမဲ့တစ်ခါတစ်ခါမှာကျွန်တော်တို့ရဲ့အမှုတော်ဆောင်ခြင်းတွေကလူတွေကကျွန်တော်တို့ကိုပြန်ရှာနေရတယ်။လူတွေကကျွန်တော်တို့ကိုပတ်ရှာနေရတယ်။ကျွန်တော်တို့ကပြောင်းနေတယ်။ကျွန်တော်တို့ကပုန်းနေတယ်။ကျွန်တော်တို့ကရှာလို့မတွေ့နိုင်တဲ့ဘဝမှာကျွန်တော်တို့ရှိနေလို့မရဘူး။ကျွန်တော်တို့ရဲ့အေးဝင်ကလေးဟာလူသားတွေကိုလိုက်ရှာတဲ့ ministry ဖြစ်ရပါမယ်။လူတွေကကျွန်တော်တို့ကိုလိုက်ရှာရတယ်။လူတွေကဖခင်เจ้าကိုလိုက်ရှာရတယ်။လူတွေကဖခင်ကိုတွေ့ခြင်းလို့ဖခင်เจ้าသွားတယ်မဟုတ်ဘူး။ကျွန်တော်တို့အေးဝင်ကလေး ministry ဆိုတာကျွန်တော်တို့ဖခင်သခင်ကလူသားကိုရှာတာဖြစ်တဲ့အတွက်အဲ့ဒီဖခင်ကစားတောက်ဆိုင်မှာလဲရှာမှာပဲ။အဲ့ဒီဖခင်ကလမ်းတိတ်ကလမ်းတိတ်ကကားမောင်းတဲ့ဘတ်စ်ကားဂိတ်မှာလဲရှာမှာပဲ။အဲ့ဒီဖခင်သခင်ဟာနေရာတိုင်းမှာသူ့လူတွေကိုလိုက်ရှာနေတယ်။ညီကိုမောင်နှမများအဲ့ဒီသတင်းစကားကိုတည်သွားပေးဖို့အတွက်တင့်ဒီနေ့မှာကျွန်တော်အပိတိုက်ထုံးခြင်းပါဒီနေ့နှုတ်ကပတ်တော်ဟာအဲ့အတွက်ဖြစ်ပါတယ်ဒီနေ့နှုတ်ကပတ်တော်ဟာအဲ့ဒီသာသနာအတွက်ဖြစ်ပါတယ်အာမင်ယေရှုခရစ်တော်ကလူကိုရှာလားမရှာလားကျွန်တော်တို့ကျမ်းပိုက်ကိုကြည့်ရအောင်ရှင်လူကာအခန်းကြီး15မှာရှင်လူကာ15မှာရှင်လူကာ15အခန်းငယ်3မှာဥပမာစကားကိုမိန့်တော်မူသည်ကသင်တို့တွင်တစ်စုံတစ်ယောက်သောသူ၌တိုးတရာရှိ၍တိုးတစ်ကောင်ပျောက်လျင်99ကောင်သောတိုးတို့ကိုတောမှထားခဲ့ပြီးပျောက်သောတိုးတစ်ကောင်ကိုမတွေ့မီတိုင်အောင်မရှာဘဲနေပြီလော့အခန်းငယ်6မှာမိမိအိမ်သို့ရောက်သောအခါအဆွေခင်မွန်းခြင်းကိုခေါ်၍ပျောက်သောတိုးကိုငါတွေ့ပြီးငါနဲ့အတူဝမ်းမြောက်ကြလော့ဟုဆိုတတ်သည်မဟုတ်လော့အငယ်9မှာထုံဤတူပဲဖြောက်မိုက်၍နောင်တရစရာအကြောင်းမရှိသောတိုး99ယောက်တို့၌ကောင်းကင်သားတို့သည်ဝမ်းမြောက်ခြင်းရှိသည်ထက်နောင်တရသောလူဆိုးတစ်ယောက်၌တာ၍ဝမ်းမြောက်ခြင်းရှိသည်ဟုငါဆို၏ယေရှုကဥပမာပေးတယ်လူဆိုးတစ်ယောက်ပြောင်းလဲရာငါရောင်းဝမ်းမြောက်တယ်ပျောက်တဲ့တိုးကိုပြန်တွေ့တာယေရှုသိပ်ဝမ်းမြောက်တယ်ပျောက်တဲ့တိုးကိုယေရှုကအိမ်မှာထိုင်ဆောင်လို့မတင်ပေးဘဲနဲ့အေးဝင်ကလေး ministry ဟာပျောက်တဲ့တိုးကိုရှာရမယ်လို့ကျွန်တော်တို့ကိုပြောတယ်အဲကြောင့်အေးဝင်ကလေးရဲ့တကယ့်နှလုံးသားသည်ရှာဖွေခြင်းဖြစ်တယ်အိမ်နဲ့နေခြင်းမဟုတ်ဘူးအမြဲတမ်းအေးဝင်ကလေးရဲ့ style ဒီပျောက်တဲ့တိုးကိုတွေးဖို့တည်းဘလို့မျိုးအခွင့်အရေးတွေဖန်တီးမလဲဆိုတဲ့အလုပ်ကိုအမြဲလုပ်တတ်ရတယ်အေးဝင်ကလေးအတွက်နှလုံးသားရှိတဲ့သူဟာအမြဲတမ်းအခွင့်အရေး opportunity ကိုအမြဲတမ်း create လုပ်တယ်ဖန်တီးယူတယ်သူလိုက်ရှာရတယ်ဘာကြောင့်လဲဆိုတော့ပျောက်တဲ့သူကိုရှာတဲ့ ministry ဖြစ်လို့အဲ့ဒါကခမဲတော်မလုပ်ခဲ့ဘူးလားလုပ်ခဲ့တယ်အေးရင်ဥယျာဉ်မှာလာရှာတယ်တားတော်မလုပ်ခဲ့ဘူးလားဒီမှာဥပမာစပေးနေပြီငါဒီအောင်ပို့ဝမ်းမြောက်တယ်တဲ့အခန်းငယ်30မှာလဲအငယ်ကိုကနေစဖတ်လိုက်မယ်တွေ့ရင်အဆွေခင်မွန်းအိမ်ကြီးချင်းများကိုခေါ်ပြီးပျောက်တော့ငွေကိုငါတွေ့ပြီငါနဲ့အတူဝမ်းမြောက်ကြလို့ဟုဆိုတတ်သည်မဟုတ်တော့ထိုနည်းတူငါဆိုသည်ကဘုရားသခင်ဤကောင်းကင်တမန်တို့သည်နောင်ထရသောလူဆိုးတစ်ယောက်၌ဝမ်းမြောက်ခြင်းရှိကြသည်ဟုမိန့်တော်မူ၏ကောင်းကင်တမန်နေဘာတော့ဝမ်းမြောက်လဲနောင်တရသောလူဆိုးတစ်ယောက်အထွတ်ပို့ပြီးတော့ဝမ်းမြောက်တယ်ညီကိုမောင်နှမများဖခင်ရဲ့နှလုံးသားဟာလူတွေကိုရှာဖို့ဖြစ်ပါတယ်ယေရှုခရစ်တော်ကရှာခဲ့တယ်
ဒီမှာပျောက်တော့အရာ၃ခုကိုရှင်းပြတယ်။တိုးပျောက်တယ်၊ပတ်စံပျောက်တယ်၊နောက်ဆုံးတစ်ခုကတော့သားပျောက်တယ်။အဲ့ဒါကိုရှာမဲ့အကြောင်းနှုတ်ကပတ်တော်ကသင်ပေးတယ်။နှုတ်ကပတ်တော်ကသင်ပေးတယ်။ယေရှုခရစ်တော်ကရှမာရိအမျိုးသမီးကိုရေတွင်းသားမှာသွားရှာတယ်။ရှမာရိအမျိုးသမီးကယေရှုစီကိုအလိုတရားရောက်လာမဟုတ်ဘူး။ယေရှုကရှမာရိအမျိုးသမီးကိုရှာတယ်။ Sorry ဟုတ်တယ်ယေရှုကရှမာရိအမျိုးသမီးကိုရှာတယ်။ဘယ်နေရာမှာရှာလဲရေတွင်းသားမှာရှာတာအေဝင်ဂေလိဆိုတာနေရာမရွေးတော့အေဝင်ဂေလိဆိုတာအေဝင်ဂေလိဆိုတာစတိတ်စင်မာမှာဖြစ်တာမဟုတ်ဘူးအေဝင်ဂေလိဆိုတာဘယ်လီဂရီဟန်လိုဘောလုံးကွင်းမှာဟောမှာဖြစ်တာမဟုတ်ဘူးအေဝင်ဂေလိဆိုတာနေရာတိုင်းမှာလူသားတွေကိုရှာခြင်းဖြစ်တယ်ယေရှုကရှမာရိအမျိုးသမီးကိုရေတွင်းသားမှာရှာရှမာရိအမျိုးသမီးကပြောတယ်ယူဒလူတွေကကျမတို့ရှမာရိလူတွေနဲ့ပေါင်းလို့မရှိဘူးဒါပေမဲ့ယေရှုဟာအဲ့ဒီကာချာတွေယဉ်ကျေးမှုတွေအကုန်လုံးကိုဖျက်ပလိုက်တယ်ဘာဖြစ်လို့လဲဧဝံဂေလိမှာဘယ်ယဉ်ကျေးမှုကမှစီတာလို့မရတော့လူတိုင်းနဲ့ပေါင်းတက်လာတယ်လူတိုင်းနဲ့စကားပြောတက်လာတယ်လူတိုင်းကိုချစ်တက်လာတယ်ဧဝံဂေလိမှာလူသားအလုံးကိုချစ်တက်ရမယ်ပေါလုနဲ့တိလကထောင်ကြတဲ့အချိန်မှာတချင်းဆိုပြီးချီးမွမ်းကြတယ်တချင်းဆိုပြီးချီးမွမ်းနဲ့ဆုတောင်းပတ္ထနာပြုကြတယ်အဲ့ဒီအချိန်မှာမြေကြီးလှုပ်တဲ့အထိဖြစ်ပြီးတော့ထောင်တကားတွေပွင့်ထွက်သွားတယ်အဲ့ဒီကမှယောမထောင်မှုကြီးကပေါ်လူတို့ကိုနှိပ်စက်ရိုက်နှက်ထားတာ။နဲတဲ့တန်ချက်တွေမဟုတ်ဘူး။အဲ့ဒီယောမတမှုထောက်မှုကြီးကကိုယ့်ဘာကိုတတ်သေးဖို့စပြီးဆုံးဖြတ်တဲ့အချိန်မှာပေါ်လူကအဲ့ဒီလူရဲ့အသက်ကိုအရန်နှမြောတယ်။အဲ့လောက်ဆိုးတဲ့သူဆိုကျွန်တော်တို့ဆိုရင်မြ мян သေးဖို့ဆုတောင်းတောင်းမှာကိုယ့်ကိုနှိပ်စက်တဲ့သူ။လူပေါင်းများစွာကိုဖမ်းထားတဲ့သူ။လူတွေကိုနှိပ်စက်နေတဲ့သူဆိုရင်မြ мян သေးဖို့ဆုတောင်းရင်တောင်းမယ်ဒါပေမဲ့ပေါ်လူနဲ့တီလာဆုမတောင်းဘူး။ပေါ်လူနဲ့တီလာဒီလူကိုယ့်ဘာကိုတတ်သေးမဲ့အရာတော်မှဟေးမသေးနဲ့အိုးမသေးနဲ့အိုးအဲ့ဒီလူကိုအေးဝင်ကလေးတရားဟောသေးတယ်။လူတိုင်းကထောင်တကားပွင့်လို့အမြန်ထွက်ပြေးတဲ့အချိန်ပေါ်လူနဲ့တီလာအေးဝင်ကလေးဟောတော့။ဘာဖြစ်လို့လဲ။ဝိညာဉ်တွေကိုအယမ်းချစ်တယ်။ဝိညာဉ်လူအလုံးကိုချစ်တယ်။ကျွန်တော်တို့ရဲ့လူသားရဲ့အတွေးကမကောင်းရင်ငါတို့မပေါင်း။ဟိုလူမျိုးကငါတို့မပေါင်း။ဒီလူမျိုးငါတို့လက်မတွဲနိုင်။ဒါကျွန်တော်တို့ရဲ့လူသားရဲ့အတွေးကိုဒါပေမဲ့အေးဝင်ကလေးတရားကိုလှုပ်ဆောင်တဲ့အခါမှာကျွန်တော်ရဲ့နှလုံးသားတွေပြောင်းသွားမယ်။ကျွန်တော်နှလုံးသားတွေပြင်ရတယ်။ယေရှုကရှမာရိအမျိုးသမီးနဲ့လည်းပေါင်းတာပဲ။ပြောတာပဲ။စကားပြောတာပဲ။မိတ္တာဓာတ်ဖွဲ့တာပဲ။ဒါနဲ့အခုထောင်မှုဒီထောင်မှုကပေါလုကိုနှိပ်စက်ထားတာပါ။ပေါလုကမတရားနှိပ်စက်ခံရတာပါ။ဘာအပြစ်မှမရှိဘာအမှားမှမရှိဘူး။ဒါပေမဲ့မတရားနှိပ်စက်ဖမ်းဆီးထားတဲ့သူကကိုယ့်အကိုတတ်တည်ခံနေမှာပေါလုကမတတ်တည်ခိုင်းဘူး။သူ့ကိုပဲချစ်တာမဟုတ်သူ့ရဲ့မိသားစုကိုပါချစ်တယ်။တမိသားစုလုံးကယ်တင်ခြင်းရသွားတယ်။ဒီနေ့ကျွန်တော်တို့ရဲ့ခရစ်ယာန်တွေထဲမှာဒီလိုနှလုံးသားတွေလိုအပ်နေတယ်။ဒီနောက်ဆုံးသောကာလမှာကျွန်တော်တို့ဟာမိမိရဲ့ brand တစ်ခုနာမည်တစ်ခုကိုတည်ဆောက်တာထက်လူတွေရဲ့ဝိညာဉ်လဝါကတိုင်းမှာအသွေးသွင်းခဲ့တဲ့ယေရှုရဲ့ quality အသွေးသွင်းခဲ့တဲ့ယေရှုရဲ့အသွေးတော်ရဲ့တကူမြင့်တင်ရမယ့်အချိန်ဖြစ်တယ်။ငါ ministry ငါသာသနာနာမည်ပို့ရဖို့လူတွေနဲ့ငါတို့ဘယ်သူဘယ်လို popular ဖြစ်အောင်ငါတို့ပို့လို့ရင်ကောင်းမလဲ။သူများနဲ့မတူဘဲကွဲထွက်အောင်ငါဘာလို့ရင်ကောင်းမလဲ။ဒီအရာတွေကိုကျွန်တော်တို့တည်ဆောက်နေတာထက်ကျွန်တော်တို့အထဲထဲမှာဘုရားသခင်ရဲ့နှလုံးသားကိုတကယ်ရပြီးတော့လူတွေအားလုံးကိုချစ်တတ်ပြီးအေးဝင်ကလေးလုံးပဲနှလုံးသားတွေများစွာဒီကဘာကြီးမှာလိုအပ်နေတယ်ဒီနှလုံးသားတွေဟာလဲတယောက်နဲ့တယောက်ယုံကြည်သူတွေမှာကူးဆက်နေဖို့အတွက်အရန်အရေးကြီးလာခဲ့တယ်ဟာလေလုယာဟာလေလုယာငါဘလောက်လုံနိုင်တယ်ငါဒီနေ့ဒီလိုတရားဟောတယ်ဓာတ်ပုံရိုက်မယ်လူတွေကိုများစွာကိုပြမယ်ဟေးငါတို့ဒီလိုလုံနိုင်တယ်ကွာဆိုတယ်ဒီနေ့အဲ့အတွေးခေါ်ဒီလောက်လေးနဲ့ကျွန်တော်တို့ဟာဖျားသခင်ရဲ့အေးဝင်ကလေးတရားကိုမတည်ဆောင်ပါနဲ့အေးဝင်ကလေးတရားကိုတည်ဆောင်တယ်ဆိုတာရောက်တဲ့နေရာမှာလူတိုင်းကိုချစ်တတ်ခြင်းဖြစ်ပါတယ်ပေါလုနဲ့တီလာတို့ရဲ့အေးဝင်ကလေးဆိုတာဘောလုံးကွင်းမှာမဟုတ်တော့ဘူးတို့ရဲ့အေးဝင်ကလေးဆိုတာဟာကြီးမားတင့်တယ်ခမ်းနားတယ်ခမ်းမမှာမဟုတ်တော့ဘူးတို့ရဲ့အေးဝင်ကလေးဟာရောက်တဲ့နေရာမှာဖျားသခင်ရဲ့နှလုံးသားကိုဝေငှခြင်းဖြစ်လာခဲ့တယ်ထောင်ရောက်လဲထောင်မှာဝေငှတယ်လမ်းရောက်ရင်လည်းလမ်းမှာဝေငှတယ်ဘယ်နေရာမှာဆိုပေါလုနဲ့တီလာကဟောတော့တာပဲမြို့တိုင်းမှာဟောတယ်မြို့တိုင်းမှာတို့ဟောတယ်ရောက်တဲ့မြို့တိုင်းမှာတို့ဟောကြတော့တယ်တို့တိတ်ဆိတ်ပြီးမနေနိုင်ဘူးငြိမ်သက်ခြင်းငြိမ်သက်ပြီးမနေနိုင်ဘူးဘာဖြစ်လို့လဲဆိုတော့ကောင်းကင်တမန်နဲ့ကောင်းကင်သားတွေရဲ့ဝမ်းမြောက်ခြင်းကောင်းကင်ဘုံတစ်ခုလုံးရဲ့ celebration ကပျောက်တဲ့တိုးတစ်ကောင်ပျောက်တဲ့ဝိညာဉ်တစ်ခုဟာဖရာသခင်ရှိပြန်ရောက်လာတာအဲ့ဒါတို့တွေရဲ့ဝမ်းမြောက်ခြင်းဖြစ်ပါတယ်။ကြောင့်ကျွန်တော်တို့ဟာတစ်ခါတစ်ခါမှာကျွန်တော်တို့ဒီမြေကြီးမှာ praise and worship လုပ်ပြီးချီးမွမ်းရင်ကောင်းကင်မှာဝမ်းမြောက်မယ်လို့ထင်တာမဟုတ်ဘူး။ကျမ်းစာအရာတော့ကျွန်တော်တို့အောက်မှာပျောက်တဲ့သူတွေကိုရှာပြီးအဲ့ဒီသူတွေဟာဖရာသခင်ထံပြန်လှည့်ပြီးနောက်တရခြင်းဟာကောင်းကင်ဘုံတစ်ခုလုံးရဲ့ဝမ်းမြောက်ခြင်းဖြစ်လာခဲ့တယ်။အာမင်။အဲကြောင့်ကျွန်တော်တို့ဟာပျောက်တဲ့သူတွေကိုကျွန်တော်တို့ရှာရအောင်။အာမင်အာမင်အာမင်။အဲ့တော့ဘုရားသခင်ရဲ့ ministry ဟာက
ကမဲတော်လဲအေဒင်ဥယျာဉ်မှာပျောက်တဲ့သူရှာတယ်။တားတော်လဲပျောက်တဲ့သူရှာတယ်။တန်ရှင်သောဝိညာဉ်တော်ကလည်းပျောက်တဲ့သူကိုရှာတယ်။ကျမ်းစာလေးနောက်တစ်နေရာလေးမှာเนาะဒီအရာလေးဟာကျွန်တော်ရှေ့ရတချို့ရက်ဒီမှာတော့ဒီအရာလေးတွေကိုအနည်းငယ်ကျွန်တော်ထည့်ပြီးပြောခဲ့ပြီးပြီ။အခန်းကြီး19လူကာလူကာအခန်းကြီး19အခန်းငယ်30မှာလူသားသည်ပျောက်သောသူတို့ကိုရှာ၍ကဲတင်အံ့သောငါကြွလာတည်းဟုဇကဲကိုမိန့်တော်မူ၏။လူသားသည်ပျောက်သောသူတို့ကိုရှာ၍ဒါဘုယေရှုရဲ့နှလုံးသားပဲ။ဒီလောကကြီးယေရှုလာတာ။ဘာလဲ?ပျောက်သောသူတို့ကိုရှာပြီ။ဒါကြောင့်ကျွန်တော်တို့ဟာပျောက်တဲ့သူတွေကိုမရှာဘဲနေနိုင်တာ။ကျွန်တော်ဘုရားသခင်ကိုကိုတော့ကျွန်တော်အမှုတော်ဆောင်ခြင်းမှာအေးဝင်ကလေးမလို့ပျောက်တဲ့သူတွေကိုမရှာအမှုတော်မှာအောင်မြင်တဲ့အမှုတော်ဆောင်တယောက်လို့လည်းကျွန်တော်မလို့ကျွန်တော်ဘူး။ဘာလို့လဲဆိုယေရှုခရစ်တော်ဒါတွေကို तू မလို့ချင်ခဲ့ဘူး။သူလိုချင်ခဲ့တာပျောက်တဲ့သူတွေကိုရှာဖို့အတွက်သူလာခဲ့တယ်။သူ့ရဲ့ဝမ်းမြောက်ခြင်းဟာပျောက်သောလူတယောက်ဘုရားသခင်လိုက်ရှာတာကိုသိပြီးပြန်လှည့်လာတာ။အဲ့ဒါယေရှုရဲ့ဝမ်းမြောက်ခြင်း။ယေရှုကိုကျွန်တော်တို့ဝမ်းမြောက်ခြင်းပေးနိုင်တဲ့အလုပ်ဒီအလုပ်ဖြစ်ပါတယ်။ဒါကြောင့်မိမိရဲ့ပတ်ဝန်းကျင်မှာလူတွေကိုကျွန်တော်တို့ချစ်ရအောင်။အေးဝင်ဂီတိတရားကိုဝေမျှရအောင်။ဟာလေလုယာ။အမြဲတမ်းကျွန်တော်တို့အခွင့်အလမ်းတွေကိုဖန်တီးရအောင်။ယေရှုတော်မှာရှမာရိအမျိုးသမီးကိုရေတွင်းထဲမှာဟောဖို့အတွက်အခွင့်အရေးဖန်တီးတယ်။မင်းရေငါ့ကိုတိုက်ပါလားတဲ့။အလကားတောင်းတတာမဟုတ်အခွင့်အရေးဖန်တီးတာ။ဖိလပုကလည်းအေသီယိုပီအမတ်ကြီးကိုယထာနာမှာချင်းကပ်ပြီးသူ့ရဲ့ခုံဘေးထဲမှာထိုင်ပြီးတော့မင်းအခုဖတ်နေတဲ့စာကိုနားလည်လားတဲ့။အဲ့ဒါဘာလို့တာလဲ။အေးဝင်ဂရီဟောဖို့အတွက်အခွင့်အရေးဖန်တီးတာ။ပြောက်တဲ့သူကိုရှာမဲ့သူတယောက်ကအမြဲတမ်းအခွင့်အရေးတွေကိုဖန်တီးလိမ့်ရှိတယ်။လူတွေငါ့ရှိမှာမေးခွန်းပဲတော့လာမေးမလဲလို့ထိုင်မဆောင်နေဘူး။လူတွေငါ့ကိုပဲတော့ဖုန်းခေါ်လာမလဲလို့ထိုင်ဆောင်မနေဘူး။အမြဲတမ်းအခွင့်အရေးတွေကိုဖန်တီးရှာဖွေတဲ့သူကပဲအေးဝင်ကလေးနှလုံးသားရှိတဲ့သူလို့ကျွန်တော်ပြောပြချင်တယ်။အာမင်။အဲယေရှုခရစ်တော်ဟာပျောက်တဲ့သူကိုရှာတယ်။တန်ရှင်သောဝိညာဉ်တော်တမန်တော်ဝိတုတအုပ်လုံးမှာပျောက်တဲ့သူတွေကိုရှာခဲ့တယ်။တပည့်တော်တွေအားဖြင့်တမန်တော်တွေအားဖြင့်ပျောက်တယ်။အဲ့တော့ခမဲတော်သားတော်တန်ရှင်သောဝိညာဉ်တော်ရဲ့နှလုံးသား၃ယောက်စလုံးမှာဗားရှိတယ်ဆိုတော့ပျောက်တဲ့သူတွေကိုရှာခြင်းနဲ့နှလုံးသားရှိတယ်။အာမင်။အေဝင်ဂလိရဲ့အနှစ်သာရအစစ်သည်ပျောက်သောသူများကိုလိုက်ရှာခြင်းဖြစ်ပါတယ်။ထိုင်ဆောင်ခြင်းမဟုတ်ဘူးလိုက်ရှာခြင်းဖြစ်ပါတယ်။အော်ဒီမှာအခုကျွန်တော်တို့မာသဲအခန်းကြီး30ကိုအော် sorry လုကာအခန်းကြီး9ကိုသွားရအောင်။လုကာအခန်းကြီး9မှာလုကာ9မာသဲ30နဲ့အတူတူပဲကျမ်းပိုက်ကလုကာ9မှာအငယ်1တချိန်တစ်ပါးသောတပည့်တော်တို့ကိုစီးဝေးစေပြောမူပြီးမှနတ်ဆိုးပေါင်းတို့ကိုနိုင်ရသောတကိုးနှင့်အနာရောဂါတို့ကိုငြိမ့်စေခြင်းကအခွင့်တကိုးကိုပေးတော်မူ၏။ဘုရားသခင်နိုင်ငံတော်အကြောင်းကိုဟောပြောစေခြင်းက၎င်း၊လူနာတို့အားချမ်းသာစေခြင်းက၎င်း၊စေလွတ်တော်မူ၍သူတို့သည်လမ်းခရီး၌အဘယ်အရာကိုမျှမယူကြနှင့်တောင်ဝေးရဲ့လွယ်ဧကဲမုတ်ရဲ့ငွေတွေကိုမယူကြနှင့်အင်းကြီးနှစ်ထဲကိုလည်းမပါစေကြနှင့်ဒီအရာပါလဲဆိုတော့ယေရှုရဲ့ evangelism ယေရှုခရစ်တော်တပည့်တော်တွေကို training evangelism ဒီနံပါတ်1ချင်းသေးတာတော့လူတွေကိုယ့်ရဲ့ဖျားကြောင်ရောက်လာဖို့ထက်လူတွေရှိတဲ့နေရာကိုသွားခြင်းဟာယေရှုရဲ့ evangelism ဖြစ်တယ်လူတွေကိုယ့်တရားဟောပွဲကိုလာတာထက်လူတွေရှိတဲ့နေရာကိုရောက်သွားခြင်းဟာဒါယေရှုရဲ့ evangelism ဟာကြောင့်ယုံကြည်သူတိုင်းကနောက်ဆုံးသောကာလမှာလိုအပ်လာတယ်သင်အုပ်ဆရာကလူတိုင်းရဲ့အိမ်ကိုရောက်ချင်မှရောက်နိုင်လိမ့်မယ်ဒါပေမဲ့သင်တို့အားလုံးဟာတော့ပျောက်နေတဲ့လူတွေနားမှာသင်တို့ရှိနေတယ်စိုးတဲ့လူတွေနားမှာသင်တို့ရောက်နေတယ်ဆိုးတဲ့သူတွေနားကနေထွက်ပြေးဖို့မဟုတ်ဘူးအဲ့ဒီလူတွေကိုဖျားနဲ့မိတ်ဆက်ပေးဖို့ဖြစ်တယ်အယေရှုဟာဘာလို့ train လဲဆိုရင်သွားတဲ့အခါဘာလို့ရမလဲနတ်ဆိုးအပေါင်းကိုနိုင်ရသောတကိုးနဲ့အနာရောဂါတို့ကိုငြိမ့်စေသောအခွင့်တကိုးကိုပေးတော်မူပြီအေးဝင်ကလေးမှာယေရှုဟာနှစ်ခုကိုနိုင်ရှင်ခိုင်းတယ်ယူသွားမယ့်အရာနဲ့မယူသွားမယ့်အရာယူသွားမယ့်အရာကအခွင့်တကိုး powerမယူသွားမယ့်အရာပါလေမုတ်တွေလွယ်အိတ်တွေဘာတွေလဲတောင်ဝေးတွေဒါသူတို့ခေတ်ကသူတို့ရဲ့အခြေအနေနဲ့ဆိုင်နေเนาะကျွန်တော်တို့ခေတ်မှာတောင်ဝေးရပါဦးမပါတာဆက်တယ်ကတောင်ဝေးတွေလွယ်အိတ်တွေမုတ်တွေပြီးတော့ပတ်စံတွေဒါယေရှုကမယူနဲ့တဲ့တခါတခါကျရင်ကျွန်တော်တို့ရဲ့အေးဝင်ကြီးကဘျောင်းမြန်ဖြစ်တယ်ကျွန်တော်လမ်းမှာစားမဲ့မုတ်ပါတယ်အေးပါတယ်ဟိုရောက်တော့ဘာတကိုးမှမပါဘူးစားရွက်ဝေးပြီးပြန်ရင်လည်းပြန်လာတယ်တခါတခါမှာတိုက်ဆိုင်သွားပြီလို့ရှိရင်တော့ဒါကျွန်တော်တို့ဘယ်သူမှရည်ရွယ်ပြီးပြောတာမဟုတ်ဘူးဆိုတာကိုတော့နားလည်စေချင်တယ်။ဒါပေမဲ့ကျင်းစာမှာယေရှုကယူသွားမယ့်အရာနဲ့မယူသွားမယ့်အရာယေရှုကနှိုင်းရှင်ပြတယ်။အဲ့လိုပြောလို့ကျွန်တော်တစ်ဖက်ကြီးပဲလေကျွန်တော်တို့ကသတ်မှတ်လို့မရဘူး။ယေရှုခရစ်တော်ကကိုနဲ့ဆက်ဆိုင်သောသူကိုကိုနဲ့အမျှချစ်လို့လည်းတင်သားပေးတယ်။
အဲ့ဒီလိုချစ်တဲ့အခါမှာလူနာကိုဆူတောင်းပေးဖို့ပဲယေရှုကမတုံ့သင်ဘူးတရက်မှာလူတယောက်ကလမ်းမှာဓမြတိုက်ခံရတယ်အယိုက်ခံရတယ်ဒါပေမဲ့ယေဘရောဣကတွေ့တဲ့အခါမှာရှောင်သွားတယ်လေဝိလူကလည်းတွေ့တဲ့အခါရှောင်သွားတယ်ဒါပေမဲ့ရှမာရိလူကြတော့ဘာလို့ပြီးလဲဆိုတော့အဲ့ဒီလူကိုအနာကိုစပြည့်ရည်ထည့်ပြီးတော့အနာကိုစီးပြီးတော့နောက်ဆုံးကုသပေးမဲ့နေရာမှာစရက်မှာသွားပြီးတော့ဒီလူနာကိုပတ်စံပေးပြီးတော့ကုသပေးတယ်ဟီလင်းမမလို့ဘူးကိုနေဆက်ဆိုင်တော်သူကိုကိုနေအမြချစ်လို့လေယေရှုကတင်ပေးတယ်ဒါလည်းမမေ့နဲ့ဘူးဒါပေမဲ့ကျွန်တော်တို့ဟာနောက်တစ်ကျမ်းစာလေးကိုတနည်းအားကျွန်တော်ထပ်ပြီးတော့ကြည့်စေချင်တယ်တမန်တော်ဝိတ္ထုအခန်းကြီး6တမန်တော်ဝိတ္ထုအခန်းကြီး6အငယ်7ထိုကာလ၌တပည့်တော်တို့သည်များပြားသည်ရှိသောနေ့ရက်အစဉ်အတိုင်းလှုပ်ကြွေးသောအခါဘာလို့လဲနေ့ရက်အစဉ်အတိုင်းလှုပ်ကြွေးသောအခါသူတို့ဘာလို့ပြီးလဲအသင်းတော်အနေနဲ့ပဝန်းကျင်မှာခက်ခဲတဲ့သူတွေကိုသူတို့ကူညီကြတယ်ဟေလနစ်အမျိုးမုတ်ဆိုးမားတို့ကိုမလှုပ်ကြွေးဘူးထိုအမျိုးသားတို့သည်မြည်တမ်း၍ဟေပြဲလူတို့ကိုအဖြစ်တင်ကြ၏အဲ့တော့ဘာပြဿနာတက်လဲဆိုတော့ဟေလနစ်ဆိုတာဂရိတွေကိုပြောတာဂရိတွေကယောက်ျားတွေကသူတို့လူမျိုးမုတ်ဆိုးမားတွေကိုမထောက်ပံ့တဲ့အကြောင်းကိုအသင်းတော်ကွန်ပလိန်တက်လာတော့တယ်အဲ့ဒီအခါမှာဘယ်သူတွေကိုအပြစ်တင်လဲဟီဘရူးလူမျိုးတွေကိုအပြစ်တင်လူမျိုးကြီးချားထဲမှာပဏိပခါတွေဖြစ်လာပြဿနာတွေတက်လာအဲ့ဒါထိုးအခါတကြိမ်နှစ်ပါးသောတမန်တော်တို့သည်တပည့်တော်အပေါင်းတို့ကိုခေါ်ပြီးလင်ငါတို့သည်ဖျားသခင်ကြီးနှုတ်ကပတ်တရားတော်ကိုထား၍ဇပွဲ၌လှုပ်ကြွေးခြင်းကိုမဆောင်သင့်ဟိုဒီကိစ္စတွေတော့ငါတို့အရင် focus လုပ်လို့မရဘူးဒီကိစ္စတွေလည်းအသင်းတော်အနေနဲ့မပါလို့လည်းမရဘူးကိုနဲ့ဆက်ဆိုင်တော့သူကိုနဲ့အမြချစ်ဖို့အဲ့တော့အဲ့ဒီအလုပ်ကိုလှုပ်ဆောင်နေတဲ့အခါထို့ကြောင့်ညီအကိုတို့ဝိညာဉ်တော်နဲ့၎င်းပညာနဲ့၎င်းပြည့်စုံ၍အတရေရှိသောလူ9ယောက်တို့ကိုတင်တို့တွင်ရှာကြလော့ဤအမှုကိုဆောင်ရွက်စေခြင်းကထိုသူတို့ကိုငါတို့သည်ခံနာကြပြီငါမူကားဆူတောင်းပတနာပြုခြင်းနှုတ်ကပတ်တော်တရားတော်ကိုဟောပြောခြင်းအမှုတို့ကိုအမြဲပြု၍နေမည်ဟုဆိုကြ၏တမန်တော်12ယောက်ကဒီလိုဖြေတယ်ငါတို့နှုတ်ကပတ်တော်ဟောတာနဲ့ဆူတောင်းတဲ့အလုပ်ကိုပို့လုပ်မယ်။ထိုးစကားကိုလူစုဝေပေါင်းတို့သည်နှစ်သက်ကြသဖြင့်ယုံကြည်ခြင်းနဲ့၎င်းတန်ရှင်းသောဝိညာဉ်တော်နဲ့၎င်းပြည့်စုံသောတတိဖန်မဆာ၍ဖိလပုပြောခေါ်နီကနောတိမုံပါမေနယူရဘာသာဝင်ဖြစ်သောအန်ဒီယုမျိုးသားနီကောလာတို့လည်းရွေးကောက်၍တမန်တော်တို့ရှိ၌ထားကြ၏။ထိုတမန်တော်တို့သည်လည်းဆူတောင်းပြီးလျှင်ထိုသူတို့၏ခေါင်းပေါ်၌လက်ကိုတင်ကြ၏။မရဘူးနော်ဒီကိစ္စစီစဉ်တာတော့လက်တင်ဗိတ်သိက်ပြီးမှစီစဉ်ခိုင်းနေ။ဟာတော်အံ့ဩစရာကောင်းတယ်တမန်တော်ခစ်ကဘာလှုပ်လှုပ်ဗိတ်သိက်ချင်းနဲ့ပဲလှုပ်ခိုင်းတယ်ဒါပါကိစ္စမဟုတ်လို့လေအနာသွားငိမ့်တာမှမဟုတ်တာဒါအသင်းတော်ရဲ့ပဝန်းကျင်မှာရှိတဲ့မြို့သူမြို့သားတွေကိုပေးကမ်းဝေမျှတဲ့အလုပ်ကိုတော့မဘလို့လူကိုရွေးကောက်လဲဆိုတော့ယုံကြည်ခြင်းနဲ့၎င်းတန်ရှင်းသောဝိညာဉ်တော်နဲ့၎င်းပြည့်စုံတဲ့သူပြီးတော့ဘာရှိတော်သူလဲအတရေရှိတော်သူတဲ့လူ9ယောက်စလုံးကအငယ်3မှာအတရေရှိတဲ့သူဝိညာဉ်တော်နဲ့ပြည့်စုံတဲ့ပညာနဲ့ပြည့်စုံတဲ့အတရေရှိတဲ့သူအငငယ်ငါးမှာယုံကြည်ခြင်းနဲ့ရှိတဲ့သူဟေးလူတွေဟာဒါကြောင့်ဘုရားသခင်ရဲ့ ministry ဟာတော့ဝိညာဉ်တော်နဲ့မပြည့်ဝပဲတော့လို့လို့မရဘူးဝိညာဉ်တော်ပြည့်ဝခြင်းအရင်အရေးကြီးတယ်အဒီလူ9ယောက်ကိုရွေးပြီးတော့တမန်တော်တွေဟာမင်းတို့စီစဉ်ဘာကိစ္စလဲစားတော့ကိစ္စတမန်တော်ဝိတ္ထုအခန်းကြီး4မှာအငငယ်ဘယ်လောက်မှာလဲဆိုအငငယ်32မှာခန်းငယ်32ယုံကြည်သောသူအပေါင်းတို့သည်စိတ်နှလုံးတညီတညွတ်ထဲရှိကြ၍အဘယ်သူမျှမိမိဥစ္စာတစ်စုံတစ်ခုကိုငါဥစ္စာဟု၍မဆိုဘဲလျက်ရှိသမျှသောဥစ္စာတို့ဥစ္စာတို့ကိုဆက်ဆံသဖြင့်သုံးဆောင်ကြ၏အငယ်34မှာထိုသူတို့တွင်စိမ့်ရဲသောသူတယောက်မျှမရှိအတိဘယ်ကတယောက်နဲ့တယောက်ပြီးတော့ငတ်တဲ့သူမရှိဘူးတဲ့ငတ်တဲ့သူမရှိဘူးအเจ้าမူကားတဲ့အိမ်နေမြေခွက်တွေကိုပိုင်သောသူရှိသမျှတို့သည်ရောင်းပြီးလင်ရသောအဖိုးကိုယူဆောင်ခဲ့၍တမန်တော်တို့ဤခြေရင်း၌ထားကြသဖြင့်လူအများစင်းရဲသည့်အတိုင်းအသီးသီးတို့အားဝေမျှပေးကမ်းကြ၏တဲ့စင်းရဲသားတွေကိုဘာလုပ်လဲဝေမျှပေးကမ်းတယ်ဘလို့လောက်တာလဲသူတို့ရဲ့ပိုင်ဆိုင်မှုကိုတော့မှရောင်းပြီးတော့စင်းရဲတဲ့သူတွေကိုကျွေးကြတယ်စင်းရဲတဲ့သူတွေကဒါကြောင့်အဲ့ဒီကာလမှာငတ်တဲ့သူတွေမရှိဘူးဘာလို့လဲအသင်းတော်ဟာကိုနဲ့ဆက်ဆိုင်သောသူကိုကိုနဲ့အမျှချစ်ကြလို့လူတွေဟာအလုံးဟာမိမိတို့ပိုင်ဆိုင်မှုတွေကိုရောင်းတယ်ပြည့်တဲ့အခါလူတွေကိုကူညီကြတယ်လူတွေကိုကြွေးကြတယ်လူတွေကိုပေးကြတယ်အငယ်36မှာ
ယောသေအမည်ရှိ၍တတ်တာစေခြင်းဤသားဟုဆိုလိုသောဘာနာဘအမည်တစ်ကိုတမန်တော်တို့သမုတ်ခြင်းအဖြစ်ရသောကုပရုပိတာလေဝိလူတယောက်သည်မိမိပိုင်သောမြေကိုရောင်းပြီးလင်ရသောငွေကိုယူဆောင်ခဲ့၍တမန်တော်တို့၏ခြေရင်း၌ထားလေ၏မိမိပိုင်သောမြေကိုရောင်း၍အနာဂတ်မှာတမန်တော်ကြီးပေါလုနဲ့လက်တွဲခဲ့တဲ့ခေါင်းဆောင်ကြီးဟာဘာနာဘဖြစ်တယ်ပေါလုကိုပထမဦးဆုံးဦးဆောင်ပြီးဆွဲခေါ်ခဲ့တဲ့ဆရာဖြစ်တယ်ဒီဘာနာဘကြီးတစ်ချိန်ကပေတရုတို့လက်ထက်노ထမှုယေရုရှလင်노ထမှုမှာမိမိပိုင်တဲ့မြေကွက်ကိုတောင်ရောင်းပြီးတော့တမန်တော်တွေရှိမှလာပြီးလှူခဲ့တဲ့လူတယောက်ဖြစ်ပါတယ်အဲအမြဲတုံတင်ခဲ့တယ်ငွေရေးကြီးကြီးမှမအောင်မြင်ပဲအမှုတော်မှာအောင်မြင်ဖို့ခက်တယ်အဲ့လိုပြောလို့ပတ်စံမချမ်းသာရင်အမှုတော်မှာမအောင်မြင်ဘူးလို့ပြောနေတာမဟုတ်ဘူးငွေရေးကြီးကြီးပေါ်မှာထားတဲ့နှလုံးသားမအောင်မြင်ရင်အမှုတော်မှာမအောင်မြင်နိုင်ဘူးယူဒရှကာယုတ်ကငွေကြီးပေါ်မှာထားတဲ့နှလုံးသားမမှန်ဘူးငွေကြေးနဲ့ပတ်သက်ပြီးတော့အလူငွေတွေခိုးတယ်အလူငွေတွေကိုတော့မှစင်းရဲသားတွေကိုပေးချင်တာတော့မှအလကားပေးချင်တာမဟုတ်ဘူးအဲ့ဒါတွေကို तू က arrangement လုပ်ပြီးတော့သူ့အတွက်ကြံအောင်ထားတာ तू အတွက် तू ရဲ့အထဲမှာ enjoy ဖြစ်ဖို့အတွက် तू ကတစ်ဖက်မှာ तू ကအဲ့ဒါတွေကိုစီစဉ်တာအလကားစီစဉ်တာမဟုတ်ဘူးစင်းရဲသားတွေကိုဝေမျှပေးကြင်ပိုမကောင်းဘူးလားဘာလို့ယေရှုကိုသွားပြီးစီလောင်းပေးရတာလဲအဲ့ဒီစီကိုရောင်းလိုက်ရင်ပိုမတန်ဘူးလား तू ကယေရှုပေါ်လောင်းတာထက်ဟိုစင်းရဲသားတွေကိုပေးစီချင်တာအလကားမဟုတ်ဘူးယေရှုကပြောပြီးသားဒီလူကမိမိအတွက်ကြံအောင်လုပ်တာဒါကြောင့်ငွေကြေးပုံမှာထားတဲ့နှလုံးသားမအောင်မြင်တဲ့အခါမှာယူဒရှက်ကယုတ်ကဒီငွေနဲ့ပဲနောက်ဆုံးသူ့ဘဝကိုဖျက်ဆီးခံလိုက်ရတယ်နောက်ဆုံးယူဒရှက်ကယုတ်ဟာတမန်တော်12ပါးရဲ့အနာဂတ်노ထားမှုမှာပါခွင့်မရတော့ဘူးဒီနေရာမှာဘာနှစ်ပါးကြတော့ငွေကြေးပုံထားတဲ့နှလုံးသားအောင်မြင်ခဲ့တယ်အဲ့ဒီခါမှာဖျားအနာဂတ်မှာအံ့ဩပွေတော့အမှုတော်မှာဖျားတကယ်သူ့ကိုအသုံးပြုခဲ့တယ်လူပေါင်းများစွာရဲ့ဝိညာဉ်ဖခင်ကြီးဖြစ်ခဲ့တယ်ဖျားတကယ်သူ့အသုံးပြုခဲ့တယ်ဒီမှာပါတွေ့ရလဲဆိုတော့တမန်တော်ခင်노ထားမှုမှာလူတွေကိုကြွေးတယ်လူတွေကိုပေးတယ်လူတွေကိုစားဖို့တောက်ဖို့ပေးခဲ့တယ်လူတွေကိုအများကြီးကိုနှစ်ဆက်ဆိုင်တော့အသူကိုကိုနှစ်အမြချစ်ပါဆိုတဲ့ ministry ကိုတမန်တော်တွေသူတို့လှူဆောင်ခဲ့ကြတယ်တမန်တော်ဝိထုမှာမင်းမမေ့သွားသေးချင်ယေရှုရဲ့ evangelism မှာယေရှုကယူသွားမယ့်အရာမယူသွားမယ့်အရာနှစ်ခုနှိုင်းရှင်တဲ့အခါကိုနှစ်ဆက်ဆိုင်တော့အသူကိုနှစ်အမြချစ်ဖို့ကိစ္စလုံးဝထဲမတွက်ရဘူးလို့ကျွန်တော်မပြောဘူးဒါလိုအပ်တယ်အသင်းတော်အနေနဲ့ချစ်ရမယ်အသင်းတော်အနေနဲ့ပေးရမယ်အသင်းတော်အနေနဲ့ support လုပ်ရမယ်မှန်တယ်ဒါပေမဲ့အသင်းတော်ပျောက်သွားတဲ့အရာတစ်ခုဟာစာရန်က twist လုပ်တာတိတ်တော်တယ်စာရန်ကမျက်စိကွယ်တာတိတ်တော်တယ်စာရန်ကလှည့်စားလိုက်တာတိတ်တော်တယ်တစ်ခုကိုအစားထိုးပြီးတစ်ခုကိုဖျောက်လိုက်တာဒါစာရန်တိတ်စာရန်ရဲ့တော်တဲ့အချက်ပဲတခင်တခင်ဟုခေါ်တော်သူတိုင်းကောင်းကင်နိုင်ငံဝင်ရနိုင်မည်မို့ဟာအကျင့် तू ကကိုရောနာမနဲ့ကျွန်တော်နဆိုးတွေကိုနှင်ထုတ်တယ်ကိုရောနာမနဲ့အနာတွေကိုငြိမ်းပါတယ်ဒါပေမဲ့ယေရှုစီကိုလာတဲ့ကယေရှုကထိုးသူတို့ငါမသိဆိုပြီးအဲ့ဒီကြမ်းဖိုက်တယ် तू ကတမာတရားတစ်ခုနဲ့နောက်တမာတရားကိုယေရှုစာရန်ကဆွဲထုတ်တာတိတ်တော်ဒီအချိန်မှာသုံးရမယ့်တမာတရားကိုဖယ်ပြီးတော့ဒီအချိန်မှာအဓိကမကြတဲ့တမာတရားကိုလည်း तू ကပေးတယ်ဒါကြောင့်ကိုရောတဲ့ဖျားသားမှန်ရင်တဲ့ကြောက်ကိုမုတ်ဖြစ်အောင်အမိန့်ပေးလိုက်ဒါလည်းတမာတရားပဲတကူပြရဲဆိုတာတမာတရားပဲမဒီချိန်မှမလိုအပ်ဘူးမဒီချိန်မှလိုအပ်နေတာဖရားအတန်မင်းကဘာလုပ်လဲတမာတရားတစ်ခုအစားထိုးပြီးအခုအချိန်အသုံးပြုရမယ့်တမာတရားဆွဲနှုတ်သွားတတ်တယ်ဒါစာတန်ရဲ့လူလေကြတဲ့အကွက်လို့ခေါ်တယ်အတမန်တော်တွေကိုယေရှုကဒီချိန်မှမင်းတို့လမ်းမှာတကူပြရမယ်ကောင်းကင်နိုင်ငံတော်တီလူနီးပြီဟုသတင်းကိုကြားပြောရမယ်အနာယောဂါရှိသောသူတို့ကိုလည်းအနာငြိမ်းရမယ်နတ်ဆိုးတွေကိုလည်းနှင်ထုတ်ရမယ်နူနာယောဂါရှိတဲ့သူတွေကိုတန်ရှင်းစေရမယ်။သေတဲ့သူတွေကိုထမြောက်ရမယ်။ဒါပေမဲ့တမန်တော်တွေဟာတမန်တော်တွေကိုမဘလုပ်တော့လေ။စာတန်ကအစားထိုးခြင်းနဲ့။အဲ့တမန်တော်ခင်မှာတော့အစားထိုးခံရတာကျွန်တော်မတွေ့ခဲ့ဘူး။တမန်တော်တွေဟာပြန်လာတဲ့အခါဘာပြောကြလဲ။လူကာ10မှာအငယ်16 18 19မှာရှင်လူကာအခန်းကြီး10မှာရှင်လူကာအခန်းကြီး10မှာအငယ်16မှာထိုခုနှစ်ကြိတ်သောတပည့်တော်တို့သည်ဝမ်းမြောက်သောစိတ်နှင့်ပြန်လာ၍ဒီမှာတော့တပည့်တော်12ပါးမဟုတ်တော့ဘူးနောက်ထပ်80ပြန်လာ၍သခင်ကိုတော်ဤနာမအဖြစ်အကျွန်ုပ်တို့သည်နတ်ဆိုးတို့ကိုပင်နိုင်ပါသည်ဟုရှောက်ကြ၏ဟာလေလုယာတပည့်တော်တွေပြန်လာတော့မလုပ်ကြလဲနတ်ဆိုးတွေကိုနှင်ထုတ်ခဲ့ကြတယ်ယေရှုနာမ၌ဧဝံဂေလိရဲ့လက်နက်တွေဖြစ်တဲ့နတ်ဆိုးနှင်ထုတ်ခြင်းအနာငင်းခြင်းဟာဧဝံဂေလိတရားနဲ့အမြဲတမ်းတွဲပြီးသွားကိုနှစ်ဆက်ဆိုင်တော်သူကိုနှစ်အမြချစ်တဲ့မုတ်ပေးခြင်းဝေမြပေးကမ်းခြင်းကျွန်တော်တို့လည်းဒီကာလမှာဒီအရာတွေကိုလှုပ်ဆောင်ပါတယ်ဒီအရာတွေအတွက်ကျွန်တော်တို့လည်းပါဝင်တယ်ဘာလို့ဆိုစံစာကူကဒါကိုလှုပ်ရမယ်
ယေရှုကအဝိမရှိတဲ့သူအဝိပေးရမယ်။ရေငတ်တဲ့သူရေတိုက်ရမယ်။စားစရာမရှိတဲ့သူစားစရာကျွေးရမယ်။ဒါဟာဘုရားသခင်ရဲ့ကိုယ်နဲ့ဆက်ဆိုင်တော်သူကိုယ်နဲ့အမျှချက်ဆိုတဲ့ပညာဖြစ်ပါတယ်။ဒါကိုလုပ်ရမယ်ကျွန်တော်တို့။ဒါပေမဲ့တစ်ဖက်မှာအေဝင်ဂီလိတရားရဲ့လက်နက်ဖြစ်တဲ့ယေရှုရဲ့သင်ပေးခဲ့တဲ့နီလန်တမန်တော်တွေလက်တွေ့လုပ်ခဲ့တဲ့နီလန်သခင်ဘုရားရဲ့သာသနာရဲ့တိုးပွားတဲ့အရင်းအမြစ်ဖြစ်တဲ့တကိုးပြခြင်းသာသနာကိုလည်းကျွန်တော်တို့ကအေဝင်ဂီလိနဲ့တွဲရမယ်ဆိုတာကိုယုံကြည်သူတိုင်းကမမေ့စေချင်ပါဘူး။မဟုတ်ရင်ကျွန်တော်တို့ရဲ့အေဝင်ဂီလိကနောက်ပိုင်းမှာဘာဖြစ်လာလဲဆိုလို့ရှိရင်လူမှုကူကယ်ဆယ်ရေးကူညီရေးအဖွဲ့အစည်းနဲ့တူလာလိမ့်မယ်။ကျွန်တော်တို့ရဲ့အေဝင်ဂီလိဟာလူတွေကိုမုတ်ပြပြီးတော့လူတွေကိုကျွန်တော်တို့ဟာယေရှုကိုယုံလာဖို့အတွက်ကျွန်တော်တို့များခေါ်တာဖြစ်လာလိမ့်မယ်။အဲတမန်တော်ရှင်ဘောလုကဒီလိုပြောတယ်။တစ်ကောအခန်းကြီး1တစ်ကောအခန်းကြီး1အငယ်16:18ဗတ္တိဇံကိုပေးစေခြင်းကခရစ်တော်သည်ငါ့ကိုဆေလွတ်တော်မူသည်မဟုတ်။အေးဝင်ကလေးတရားကိုဟောစေခြင်းကဆေလွတ်တော်မူ၏။သို့တော်လည်းခရစ်တော်၏လဝါကတိုင်းကိုအချီးအနှီးမဖြစ်စေခြင်းကနှုတ်ပညာကိုအခွင့်မပေးဘဲနေတော်မူ၏။အကြောင်းမူကားဆုံးရှုံးခြင်းတို့ရောက်သောသူတို့၌လဝါကတိုင်းတရားသည်မိုက်တော်တရားဖြစ်ကယ်တင်ခြင်းတို့ရောက်သောငါတို့၌ထိုတရားသည်ဖျားသခင်၏တကိုးတော်ဖြစ်၏။လဝါကတိုင်းအကြောင်းကိုဟောဖို့အတွက်ကျွန်တော်တို့ကနှုတ်ပညာဆိုတာကားတိုင်းကိုအဓိကမထားတော့ဘဲနဲ့ကျွန်တော်တို့ဟာတခြားအရာတွေကိုအဓိကထားပြီးပြောလာတဲ့နှုတ်ကပတ်တော်ဖြစ်တယ်။ကျွန်တော်တို့ရဲ့အေးဝင်ကလေးတရားသည်လဝါကားတိုင်းမှာအသေးခံတဲ့ယေရှုအသွေးသွန်းခဲ့တဲ့ယေရှုရှင်ပြန်ထမြောက်တဲ့ယေရှုဟာတကယ်ထမြောက်ကြောင်းတသက်အနေနဲ့ကျွန်တော်တသက်တခုပြဖို့လိုတယ်။အဲ့ဒီတသက်ထဲမှာဘာနဲ့ပတ်သက်မှုရှိလာလဲ။တကိုးနဲ့ပတ်သက်မှုရှိလာတယ်။ခေါ်ရင်ထူးတယ်ဆိုတဲ့ဘုရားသခင်။ဒါကြောင့်ကျွန်တော်တို့အေးဝင်ကလေးသည်တန်ရှင်းသောဝိညာဉ်တော်ရဲ့တကိုးနဲ့တွဲပြီးမသွားလို့လုံးဝမရပါဘူး။ယေရှုကသူ့ရဲ့ ministry မှာယေရှုရဲ့ ministry ကိုအသက်30မှာယေရှုစခဲ့တယ်။ဒါပေမဲ့ယေရှုကဝိညာဉ်တော်တကူရပြီးမှသူလုပ်တယ်။ဘာဖြစ်လို့လဲ။တတ်တည်မထင်ရှားပဲယေရှုကဒီနှုတ်ကပတ်တော်မှန်ကြောင်းသူဟောတဲ့တရားမှန်ကြောင်းယေရှုကမလုပ်ချင်။သူပြောနေတဲ့အရာတွေမှန်ကြောင်းယေရှုကတတ်တည်အနေနဲ့ပြချင်တယ်။ဒါကြောင့်တမန်တော်တွေကိုကောင်းကင်ကတကူကိုမခံမိတိုင်အောင်ယေရုရှလင်မြို့ကနေမထွက်ပဲနေရမယ်လို့မာသဲ24အငယ်49မှာပြောခဲ့တယ်။ကောင်းကင်တကိုးကိုမခံမိတိုင်အောင်။အနာငိမ့်ခြင်းတကိုးပြခြင်းနှဆိုးနှင်ထုတ်ခြင်းဒီလို power နဲ့ကျွန်တော်တို့ဟာအေးဝင်ဂီလိလို့ဖို့အရန်ရည်ကြီးတယ်။ဒါကြောင့် power evangelism ကျွန်တော်တို့ရဲ့ evangelism ဒီကိုနဲ့ဆက်ဆိုင်တော့သူကိုနဲ့အမျှချစ်ချင်းဆိုတဲ့အရေးကြီးတဲ့ဒီအပိုင်းအပြင်ဒီရမဟုတ်မပါဘူးမလို့ဒါလုံးဝအသုံးမဝင်ဘူးလို့ကျွန်တော်လုံးဝမပြောပါဘူး။ဒီရာဟာတိတ်အရေးကြီးတယ်ကိုယ်တိုင်ကျွန်တော်တို့ကိုယ်တိုင်အားထားအလေးထားပြီးလက်တွေ့လုပ်တဲ့အရာဖြစ်တယ်မဲ့ကျွန်တော်ဒီမှာရက်သွားလို့မရအောင်ယေရှုရဲ့ evangelism ဟာတကယ်တမ်းတော့ power evangelism ဖြစ်တယ်ယေရှုရဲ့ evangelism ဟာတကိုးနဲ့အေးဝင်ကလေးလှုပ်ဆောင်ခြင်းဖြစ်ပါတယ်တစ်ကောခန်းကြီးနှစ်မှာအငယ်34မှာတစ်ကောနှစ်အငယ်34မှာသင်တို့တွင်အတူနေသောအခါအားနေခြင်းအလွန်ကြောက်ရွံ့တုန်လှုပ်ခြင်းတကားငါရှိ၏။သင်တို့၏ယုံကြည်ခြင်းသည်လူပညာအားဖြင့်မတည်။ဘုရားသခင်၏တကားတော်အားဖြင့်တည်စေခြင်းကငါစကားငါဒေသနာသည်။လူပညာနှင့်ရှင်သောဖျားယောင်းသောစကားနှင့်တကားရှိသည်မဟုတ်။ထိုဝိညာဉ်တော်၏နမိတ်လက္ခဏာတကားတော်နှင့်တကားရှိ၏။ပေါလုကငါစကားငါဒေသနာငါမင်းတို့နှင့်အတူနေတဲ့အခါမင်းတို့ကြည့်လိုက်ငါဘာမှအပြောကောင်းတဲ့သူမင်းတို့ရဲ့အရှိမငါဘာမှစွမ်းရည်ရှိတဲ့သူမဟုတ်ပါဘူး။မင်းတို့ရဲ့ယုံကြည်ခြင်းကိုငါစွမ်းရည်ကြောင့်မင်းတို့ပြောင်းလဲလာတယ်တိုးတက်လာတယ်လို့ငါမလိုချင်ဘူးတဲ့။ငါအပြောကောင်းလို့ငါတွန့်တင်တာတော်လို့ဆိုရင်ငါမလိုချင်ဘူးတဲ့။ဒါကြောင့်မင်းတို့ရဲ့ပြောင်းလဲခြင်းအားလုံးဟာငါရဲ့ပြောနိုင်တဲ့စွမ်းရည်လူပညာအားဖြင့်မတီးစေပဲနဲ့မင်းတို့ရဲ့ပြောင်းလဲခြင်းဟာဘာနဲ့တီးစေဖို့လဲ။ဖျားသခင်ဤတကိုးအားဖြင့်ပဲတီးစေဖို့အတွက်ငါစကားနဲ့ငါဒေသနာဟာတဲ့လူပညာနဲ့ရှင်၍ဖြာယောင်သွေးဆောင်တဲ့စကားနဲ့ရှိတာမဟုတ်ဘူးတဲ့ဝိညာဉ်တော်ရဲ့တကိုးနမိတ်လက္ခဏာနဲ့အတူရှိတာငါစကားတွေဟာအဲကြောင့်အေးဝင်ကလေးဟာ evangelism ဆိုတာအမြဲတမ်း power နဲ့တွဲရတယ်တကိုးနဲ့တွဲရတယ်တန်ရှင်းသောဝိညာဉ်တော်ရဲ့တကိုးနဲ့အဲကျွန်တော်တို့ရဲ့အေးဝင်ကလေးခီးစဉ်တွေဟာလူနာတွေကိုဆူတောင်းခြင်းနတ်ဆိုးနှင်ထုတ်ခြင်းလက်တွေ့ယေရှုထမြောက်ခြင်းကိုတတ်တည်ပြခြင်းနဲ့မတွဲလို့လုံးဝမရပါဘူးလိုအပ်ပါတယ်ဒါကြောင့်ဒီနေ့မှာအေးဝင်ကလေးလှုပ်ဆောင်မဲ့ညီကောင်မောင်တို့မှအားလုံးဒီကာလမှာသိအရေးကြီးတဲ့လှုပ်ဆောင်မှုလိုအပ်တယ်ကျွန်တော်တို့အေးဝင်ကလေးလှုပ်ဆောင်မှုအတွက်လူတွေကိုရှာရမယ်ခွင့်ရေးတွေကိုဖန်တီးရမယ်
မင်းနောက်အရေးကြီးတဲ့ဒီနေ့ကျွန်တော်သင်ချင်တဲ့အဓိက subject ဒီ power evangelism အေဝင်ဂေလိနဲ့တကိုးเนาะဒီတကိုးနဲ့အေဝင်ဂေလိထွက်ရမယ်နမိတ်လက္ခဏာနဲ့အေဝင်ဂေလိထွက်ရမယ်ရှင်မာကုခန်းကြီး16မှာမာကု16မှာမာကု16အငယ်20မှာတပည့်တော်တို့ဒီလည်းထွက်သွား၍သခင်ဖျားမဆတော်မူသည်နှင့်၎င်းသူတို့၌ဖြစ်သောနမိတ်လက္ခဏာအဖြစ်နှုတ်ကပတ်တရားတော်ကိုတည်စေတော်မူသည်နှင့်၎င်းခတ်သိမ်းသောအရရတို့၌တရားဟောကြ၏။ဘာနဲ့တရားဟောလဲသူတို့။စကားတွေနဲ့လားမဟုတ်ဘူး။သခင်ဖျားမဆခြင်းနဲ့အဲ့နေရာလေးကိုမှတ်ထားပါသခင်ဖျားမဆခြင်း။နောက်တစ်ခုကတော့ဘာနဲ့တရားဟောလဲသူတို့၌ဖြစ်သောနမိတ်လက္ခဏာအဲ့နမိတ်လက္ခဏာကိုဘာအတွက်လဲ။ပေတရုနာမည်ကြီးလာဖို့လား။ယောဟန်နာမည်ကြီးလာဖို့လား။မာသဲနာမည်ကြီးလာဖို့လား။ຢາກົກນໍາເມຈີບໍ່ລະບາຕົ້ນລະແມ່ນໍາເມຈີບໍ່ລະບໍ່ຮູ້ນົກກະບັດດຍາດໍກູຕີເຊດໍມູດີນະລະກາຕະລຸນໍາເມຍລັກຄະນາປ략ແດອຈານຍິງຫາງາໂຮຮໍແດເອວິນກະລີດຍາໝັ້ນເລໂຊແດຕັດຕີອນີແດຕະລຸນໍາເມຍລັກຄະນາເລົ່າດາຫັ້ນຈົ່ງເອວິນກະລີຫານໍາເມຍລັກຄະນາແດຕົວມາບາຈົ່ງແດຈົນໂຮຮໍແດດຍາຫາໝັ້ນແດເຢຊູຖ້າຍောက်ແດຊໍໝັ້ນແດເຢຊູຖ້າຍောက်ແດດ້ວຍເຢຊູນາມາກູອະມີປຸບີສຸດາວຍິງຜິດແດອັນນາຈາມະລຸຈົນໂຮຮໍຫາဒီအနေနဲ့တကူပြရပါတယ်ကျွန်တော်တို့ရဲ့အေဝင်ဂီလိဒီ power evangelism ဖြစ်ရပါမယ်အာမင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 ် hallelujah ဒီနောက်ဆုံးသောကာလမှာအေဝင်ဂီလိလုံးမဲ့ညီကိုမောင်နှမတွေအများကြီးလိုအပ်တယ်အေဝင်ဂီလိအတွက်နှလုံးသားရှိတဲ့ညီကိုမောင်နှမတွေအများကြီးလိုအပ်တယ်သင်ဟာအေဝင်ဂီလိအတွက်အမျိုးမျိုးသောနိလန်းနေနဲ့ပါဝင်ပါတယ်ဒါပေမဲ့အေဝင်ဂီလိတရားကိုတကူနဲ့တသက်ခံခြင်းဖြစ်ဟောဆိုလူတွေကိုတကယ်ပြောင်းလဲစေတဲ့လူတွေရဲ့ယုံကြည်ခြင်းကိုဘာအဖြစ်ကျွန်တော်တို့တည်ရမလဲဟဲ့သူတို့ငါ့ကိုမုတ်ကြွေးတယ်တော့ဖះငါ့ကိုတကယ်ချစ်တာပဲအဲ့လောက်နဲ့မရအောင်သင်တို့ရဲ့ယုံကြည်ခြင်းဒီလူပညာအဖြစ်မတည်တဲ့ဘာအဖြစ်တည်ရမလဲဖះသခင်ရဲ့တကောအဖြစ်တည်စေခြင်းကဒါဆိုဘလို့တကောလဲတန်ရှင်းသောဝိညာဉ်တော်ရဲ့တကောနမိတ်လက္ခဏာအဖြစ်ငါဟာဝေငှတယ်တဲ့ပေါလုကပြောတယ်အာမင်အဲ့ဒါလူတွေဒီနေ့ပြောင်းလဲသွားတဲ့ယုံကြည်ခြင်းတွေအားလုံးဒီအပျိုးကောင်းလို့ရှင်းသွားတာပဲဆိုပြီးပြောင်းလဲတာပဲမဖြစ်ရအောင်အော်ယေရှုတကယ်အသက်ရှင်ပါလားဒါကြောင့်ကျွန်တော်အေဝံဂေလိတရားဟောပွဲတွေလုပ်တိုင်းမှာအနာငိမ့်ချင်းလုပ်ရင်ဘာကြောင့်ဖခင်နမိတ်လက္ခဏာတွေပို့ဖြစ်စေလဲဆိုရင်မြင်တဲ့သူတွေအားလုံးကိုလည်းတကယ်ယုံလာဖို့အော်ယေရှုကတကယ်ရှင်ပြန်ထမြောက်တယ်ဖခင်ပဲယေရှုကငါ့ကိုတကယ်ကယ်တာပဲသူပြောတဲ့စကားတွေတကယ်မှန်တာပဲဆိုပြီးတော့လက်တွေ့ဖြစ်လာဖို့အတွက်ကျွန်တော်တို့ကတကိုးလိုအပ်ပါတယ်အေဝံဂေလိသာသနာမှာအာမင်အာမင်ဟာလေလုယာဟာလေလုယာဒါကြောင့်တမန်တော်တွေလည်းသူတို့ရဲ့ခရီးစဉ်အားလုံးမှာနမိတ်လက္ခဏာနဲ့ပဲသူတို့သွားတယ်အမနောဝိတုအခန်းကြီး3မှာပေတရုကယောဟန်နဲ့တင့်တယ်အမည်ရှိသောတကားနာမှာဗိမ္မာန်တော်ကိုတွားပြီးဆူတောင်းဖို့အတွက်ဒါပေမဲ့တခါတခါကျရင်ကျွန်တော်တို့ကဗိမ္မာန်တော်မှာဆူတောင်းတာကိုပဲ focus လုပ်တယ်လမ်းမှာတွေ့တဲ့လူနာကို focus မလုပ်ကျွန်တော်တို့ကတခါတခါကြားလို့ရှိရင်လူကဖရားကိုရှာတဲ့ဟာကိုပဲ focus လုပ်တယ်ဖရားကလူကိုရှာတာကို focus မလုပ်အဲတင့်ကိုကျွန်တော်ဒီနေ့အားပေးခြင်းတယ်ဖရားသခင်ကလူသားတွေကိုလိုက်ရှာနေတယ်အဲ့ဒီရှာချင်းရဲ့တရင်စကားကိုကြားပြောမဲ့သူကသင်ဖြစ်တယ်။အကြောင်းသင်ဟာဖះချောင်းသွားသည်ဖြစ်စေဖះချောင်းကပြန်လာသည်ဖြစ်စေလမ်းမှာတွေ့တဲ့ပျောက်နေတဲ့လူတွေကိုမမေ့ပါနဲ့။အဲ့ဒီသူတွေကိုဖះသခင်ချစ်ချောင်းဖះမေတ္တာကိုကြားပြောဖို့ဟာသင်ရဲ့တာဝန်ဖြစ်တယ်။သင်ကိုဖះသခင်ကရွေးချယ်ထားတယ်။သင်ကိုဖះသခင်ကခန့်အပ်ထားတယ်။ဟောပေတရုကဗိမ္မာန်တော်တွေမရောက်ခင်တင့်တယ်အမည်ရှိတဲ့တကားမှာအသက်40ကျော်ရှိတဲ့လမ်းမလျှောက်နိုင်တဲ့လူကိုသူတွေ့ခဲ့တယ်။ဒီလူကပေတရုကိုကြည့်နေတယ်တစုံတစ်ခုများရမလားလို့ပေတရုကလည်းသူ့ကိုပြန်ကြည့်ပြီးပေတရုကဘာကိုပေးလိုက်လဲဆိုတော့ငါ့မှာရွှေငွေမရှိရှိတဲ့အရာတက်အံငါပေးမယ်နာဇရက်မြို့သားယေရှုခရစ်၏နာမ၌ထ၍လှမ်းသွားလို့ဟုဆိုသည်ခဏချင်းတွင်ထိုသူထပြီးလမ်းလျှောက်သွားတယ်အဲ့ဒီသူကကလျက်ခုံနဲ့ဖျားကိုချီးမွမ်းလာတယ်ဒီလူတင့်တယ်အမည်ရှိသောတကားနာမှာအမြဲထိုင်ပါတယ်ဒါပေမဲ့ဒီလူကိုလွတ်မြောက်ခြင်းဘူးမှမပေးနိုင်ဘူးဖျားเจ้าလူတိုင်းဝင်သွားပါတယ်ဒါပေမဲ့ဒီလူနာကိုဘူးမှလွတ်မြောက်ခြင်းမပေးခဲ့ဘူးလူတွေအားလုံးကအแทမှာဖျားကိုပဲသွားရှာကြတယ်။မေဖျားသခင်ရောက်တော့အဲ့ဒီဂိတ်မှာရှိတဲ့သူကိုရှာနေတယ်။အဲ့ဒီတရင်စကားကိုပေတရုရှီရောက်လာတဲ့အခါပေတရုကကြားပြောလိုက်တော့ဒီလူပြောင်းလဲသွားတယ်။ဒီနေ့အဲ့ဒီအရာကိုလိုအပ်နေတယ်။တမန်တော်တွေအားလုံးဟာအထက်ခန်းမှာ120သောသူတွေအားလုံးကဟီကာရာဘာဟာဆန်ဒရာဘာရှာရာဘာကိုရာဘာဆန်ဒရာဘာယာကျွန်တော်တို့ကတစ်ခါတစ်ခါကြာရင်ဆရာကြီးတပါးပြောတဲ့စကားလုံးလေးပေါ့အဲ့ဒါကတော့ glory party တစ်ခါတစ်ခါကြာရင်ယုံကြည်သူတွေက glory party မှာပျော်နေတတ်တယ်။ glory party ဆိုတာဘာလဲတန်ရှင်းသောဝိညာဉ်တော်နဲ့ပြည့်ဝတဲ့ဘုန်းတော်ရောင်ကြီးတွေနဲ့ပြည့်ဝနေတဲ့ပါတီမကောင်းတဲ့ပါတီမဟုတ်မျက်မှောက်တော်ပါတီအဲ့ထဲမှာပဲကျွန်တော်တို့ကအာရေးလဲမျက်မှောက်တော်တွေမှာကမယ်ခုံမယ်ချီးမွမ်းမယ်အပြက် glory party ထဲမှာပဲကျွန်တော်တို့ကပျော်ပြီးတော့ဘုန်းတော်ပါတီထဲမှာပဲကျွန်တော်တို့ကပျော်ပြီးတော့
ပျောက်နေတဲ့သူတွေကိုဧဝံဂေလိဟောဖို့တခါလေးမတက်ကြွလာအောင်ဒါပေမဲ့အထက်ခန်းမှာ120တော့တပည့်တော်တွေကအိုး glory party ထဲမှာရီကာရာဘာဟန်ဒါရာဘာဟီရာဘာဟာဆန်တာရာဘာအားလုံးကပဝင်းကျင်မှာရှိတဲ့သူတွေတော့သူတို့ကြည့်ပြီးကဲ့ရဲ့နေပြီဘာလို့သူတို့က glory party ထဲရောက်လာမင်းတို့တွေကစပီးရင်နဲ့ရှင်းမူးနေတာချိုသောစပီးရင်နဲ့ပြေးသွားတယ်ဒါပေမဲ့ပေတရုကအဲ့ဒီလူတွေကိုထပြီးယေရှုရဲ့ထမြောက်ခြင်းအကြောင်းတရားဟောတယ် hallelujah ဒီနေ့ glory party ထဲမှာပဲကျွန်တော်တို့မပြောပါနဲ့တော့မျက်မှောက်တော်ထဲမှာပဲကျင်းနေတဲ့ဘဝတွေကနေပြီးတော့ပျောက်တော်သူတွေနေပူထဲမှာဖြစ်ပါစေနေရိတ်ထဲမှာဖြစ်ပါစေရေတွင်းသားမှာဖြစ်ပါစေစားတောက်ဆိုင်မှာဖြစ်ပါစေ coffee ဆိုင်မှာဖြစ်ပါစေ starbucks မှာဖြစ်ပါစေ gloria james မှာဖြစ်ပါစေဘယ်နေရာမှာပဲဖြစ်ဖြစ်ပျောက်နေတဲ့သူတွေအများကြီးပါပဲတင့်ပဝန်းကျင်တခြားမှာတင်လုံးနေတဲ့ company မှာတင်ရဲ့လုပ်ငန်းမှာတင်ရောက်နေတဲ့နေရာနဲ့တင်သွားတဲ့လမ်းတွေမှာခရစ်တော်ကိုလိုနေတဲ့သူတွေအများကြီးရှိပါတယ်ခရစ်တော်ကအဲ့ဒီလူအားလုံးချစ်တယ်လောကီသားအားလုံးကိုသူချစ်တယ်တင်ဒီနေ့အဲ့ဒီသူတွေကိုခမဲတော်ရဲ့နှလုံးသားတားတော်နှလုံးသားဝိညာဉ်တော်နှလုံးသားဖြစ်တဲ့ပျောက်တော်သူတို့ကိုရှာတဲ့ခရီးစဉ်ကိုဒီနေ့အစပြုဖို့အတွက်ဒီနေ့မှာအစင်သစ်ဖြစ်ပြီလားဒီနေ့ကျွန်တော်တို့ကဘတ်တော်နားထောင်တဲ့ညီကောင်မတော်များကိုပျောက်တော်သူတို့ကိုရှာတဲ့ power evangelism ပျောက်တော်သူတို့ကိုရှာတဲ့ evangelism တကူအစပြုစေခြင်းနဲ့ hallelujah သင်ဟာအသင်းတော်ကခေါင်းဆောင်တယောက်ဆိုရင်သင်ရဲ့အသင်းသူအသင်းသားနဲ့ခေါင်းဆောင်ညီကောင်မတော်တွေနဲ့အတူတူတိုက်တွန်းခြင်းဖြစ်ပျောက်တော်သူတွေကိုရှာတဲ့ခရီးစဉ်ကိုအစပြုစေခြင်းပြီအဲ့ဒီလှုပ်တကူကိုတပတ်တပတ်မှာဘနဲ့ရက်လဲတလမှာဘနဲ့ရက်လဲစပြီးတော့လေ့ကျင့်စေခြင်းတယ်မိသားစုဝင်တွေအသင်းသူအသင်းသားတွေကိုလှုပ်စေခြင်းတယ်လက်တွေးသွားစေခြင်းတယ်လက်တွေးလှုပ်စေခြင်းတယ်မိမိနီးစက်ရာကနေအစားပြုပါငါလှုပ်မယ်ကွာဆိုပြီးတော့အာဖရိကဒီထထွက်သွားတာမျိုးကြီးလည်းမဟုတ်ပါဘူးလိုအပ်ပါတယ်အာဖရိကမှာလည်းပျောက်နေတဲ့သူတွေရှိတယ်ဒါပေမဲ့ဒီနေ့လိုအပ်နေတာယုံကြည်သူတိုင်းကထလို့ဖို့လိုလာနေတာဆရာတပါးပါးကနိုင်ငံတကာမှာပတ်ပြီးခရုစိတ်လုပ်တာပဲမဟုတ်ဘူးလူတိုင်းကမိမိရှိတဲ့နေရာမှာအေးဝင်ကလေးတရားကိုပြောဖို့လိုအပ်နေတာပါအဲ့ဒီပြောတဲ့စကားလူတွေကိုယုံပြီးပြောင်းလဲစေပဲတတ်တေကဖရာအသင်းကိုပေးတာတန်ရှင်းသောဝိညာဉ်တော်တကူဖြစ်ပါတယ်ဒါကြောင့်ကောင်းကင်ကတကူမခံမိတိုင်းအောင်ယေရုရှလင်မြို့ကမထွက်ပဲနေရမယ်ငါခမဲတော်ရဲ့ဂရိရှိဒီတိုင်းငါပြောမိသင်တို့ဒီတန်ရှင်းသောဝိညာဉ်တော်ရဲ့ဗတ္တိဇံကိုခံရကြလိမ့်မည်ဟာလေလုယာအဲ့ဒီဝိညာဉ်တော်ရဲ့တကူဟာသင်တို့ခေါ်တဲ့အေးဝင်ကလေးတရားရဲ့နှုတ်ကပတ်တော်မှန်ကြောင်းတက်တည်ဖြစ်တယ်။ဒီတကူကိုခံပြီးတော့ပဲအေးဝင်ကလေးသွားရအောင်လို့အရောက်တိုင်းကိုအားပေးခြင်း။အဲ့တော့အသင်းတော်ကြီးဘာနဲ့လှုပ်ဆောင်လဲ။လူတွေကိုပြုစုတယ်၊လူတွေကိုကြွေးတယ်။အဲ့ဒီအတွက်လည်း arrangement တွေတိတ်ကောင်းတယ်။ဒါပေမဲ့တမန်တော်တွေဟာအဲ့လောက်နဲ့မပြီးသွားဘူး။အံ့ဩစရာကောင်းတယ်။တမန်တော်ဝိတ္ထုအခန်းကြီး6ပါ။နော်ဒါကိုကျွန်တော်တို့အဆုံးသတ်တော်မယ်မကြခင်။တမန်တော်ဝိတ္ထုအခန်းကြီး6တမန်တော်6မှာအငယ်1ကိုပြန်ဖတ်စီခြင်းနဲ့တမန်တော်6အငယ်1မှာထိုကာလ၌တပည့်တော်တို့သည်များပြားသည်ရှိသောနေ့ရက်အစဉ်အတိုင်းလှုပ်ကြွေးသောအခါဟေလနစ်မုန်ဆိုးမတို့ကိုမလှုပ်ကြွေးဟုထိုအမျိုးသားတို့သည်မြည်တမ်း၍ဟေပြဲလူတို့ကိုအပြစ်တင်ကြ၏ထိုကာတစ်ချိန်နှစ်ပါးသောတပည့်တော်တို့သည်တပည့်တော်အပေါင်းတို့ကိုခေါ်ပြီးလည်းငါတို့သည်ဘုရားသခင်၏နှုတ်ကပတ်တရားတို့ကိုထား၍ဇပွဲ၌လှုပ်ကြွေးခြင်းအမှုကိုမဆောင်သင်ဘာလို့ကြတော့လဲဒီအလုပ်ကိုတို့ကလှုပ်ဖို့အတွက်အစီအစဉ်နေဆဆွဲတော့တယ်ကျွေးဖို့အတွက်စားဖို့အတွက်တောက်ဖို့အတွက်လူတွေကိုပြုစုဖို့အတွက်လူတွေကိုကောင်းချီးဖြစ်စေဖို့အတွက်လူတွေကိုနှစ်ဆက်ဆိုင်တော်သူကိုကိုနှစ်အမြတ်ချစ်တဲ့သာသနာသူတို့စားလို့လာတယ်။မဲအဲ့ဒီမှာပြီးသွားလားဆိုမပြီးပါဘူး။သူတို့ရွေးကောက်တဲ့လူ9ယောက်ကအခန်းငယ်ဘလောက်ကိုဖတ်မလဲဆိုရင်အခန်းငယ်9ကိုဖတ်ရအောင်။အခန်းငယ်9မှာဖျားတခင်သာသနာတော်သည်တကူသာသနာတော်သည်တိုးပွားသဖြင့်ယေရုရှလင်မြို့၌တပည့်တော်ပေါင်းသည်အလွန်ပွားများ၍ယေပရောဟိတ်တို့သည်ယုံကြည်ခြင်းတရားကိုနားထောင်ကြ၏။နော်ယေပရောဟိတ်အပေါင်းတော်မှာစာပြီးအင်္ဂလိပ်ကြားလာပြီတတိယပန်ဒီကျေးဇူးတော်နဲ့၎င်းတကိုးနဲ့၎င်းပြည့်စုံလျက်ကြီးစွာသောနမိတ်လက္ခဏာအံ့ဖွယ်သောအမှုတို့ကိုလူအများရှိမှပြုလေ၏အဲ့တော့အဲ့ဒီလူတွေကိုဒီနေ့အစားအသောက်တွေနဲ့ပတ်သက်ပြီးခွဲခန့်ဖို့အတွက်ရွေးကောက်ထားတဲ့တပည့်တော်9ယောက်ဟာဒီအလုံးမှာပဲမရက်သွားသူတို့ရဲ့ evangelism ဒီမုတ်ပေးတာနဲ့မရက်သွားသူတို့ရဲ့ evangelism ဒီအစားအသောက်ဝေမျှပေးကမ်းတာနဲ့မရက်သွားဘူးသူတို့ရဲ့ evangelism ကဘာဖြစ်လဲတတိဖန်တီးတဲ့ကြီးစုတော်နဲ့၎င်းနဲ့တကိုးတော်နဲ့၎င်းပြည့်စုံသဖြင့်ကြီးစွာသောနမိတ်လက္ခဏာအံ့ဖွယ်သောအမှုကိုလူအများအရှိမှပြုလေ၏နှစ်ခုတွဲသွားပြီဒါကျွန်တော်တို့ရဲ့ evangelism ဒီလူတွေရဲ့လိုအပ်ချက်တွေကိုပေးတဲ့ဖျားမြတ်တာပြတဲ့ evangelism နဲ့ရက်သွားလို့မရပဲနမိတ်လက္ခဏာတကိုးနဲ့တတိနဲ့ရှိရမယ်ဒါကြောင့်ကျွန်တော်တို့ရဲ့အေးဝင်ကလေးလှုပ်ဆောင်မှုကိုနောက်တစ်ဆင့်ထပ်သွားရအောင်နောက်တစ်ဆင့်ထပ်လုပ်ရအောင်နမိတ်လက္ခဏာတကူနဲ့တသက်ခန္ဓာဖြစ်ရမယ်ပေတရုလောက်တာမဟုတ်ဘူးယောဟန်လောက်တာမဟုတ်ဘူးသူတို့ရွေးကောက်လက်တင်ထားတဲ့တပည့်တွေလောက်တာကျွန်ဒီမှာရှင့်ညီကိုမောင်တော်မများအသင်းသူအသင်းသားယုံကြည်သူအားလုံးဟာယေရှုရဲ့ရှင်ပြန်ထမြောက်ခြင်းတကူတသက်ခံလို့ရပါတယ်သင်ဆုတောင်းပေးပါသင်ပဝန်းကျင်မှာလူနာရှိရင်သင်ကိုယ်တိုင်ဆုတောင်းပါနမိတ်လက္ခဏာဖြစ်မယ်ဆိုတော့ပြောပြခြင်းနဲ့အငယ်10မှာသူဟောပြော၍သုံးဆွဲသောပညာနှင့်
ဝိညာဉ်တော်ကိုမခံမစည်းနိုင်ကြတယ်လူတွေကဘလို့မှဒီဝိညာဉ်တော်ရဲ့တကိုးနဲ့ပညာကိုလူတွေကငြင်းလို့မရဘူး resist လုပ်လို့မရဘူးတဲ့ hallelujah သူတို့တွေကနောက်တစ်ယောက်ကတော့ဖိလိပ္ပုဖြစ်ပါတယ်ဖိလိပ္ပုကတော့အငယ်တမန်တော်ဝိတုအခန်းကြီး၈အငယ်၅ပါဖိလိပ္ပုဒီလေရှမာရိမျိုးတို့သွား၍ခရစ်တော်၏အကြောင်းဟောလေ၏လူအစုဝေးတို့သည်ကြား၍ဖိလိပ္ပုပြုသောနမိတ်လက္ခဏာကိုမြင်သောအခါသူ၏စကားကိုတညီတညွတ်ထဲနားထောင်ကြ၏အကြောင်းမူကားနတ်ဆိုးများသောနတ်ဆိုးဆွဲသောသူများတို့၏အထက်မှနတ်ဆိုးတို့သည်ပြင်းစွာသောအတန်နှင့်အော်ဟစ်လျက်ထွက်သွားကြ၏ကိုမလုံနိုင်သောသူခြေမစွမ်းသောသူအများတို့သည်လည်းပဂတိအဖြစ်သို့ရောက်ကြ၏ထိုမျိုးသူမျိုးသားတို့သည်အလွန်ဝမ်းမြောက်ခြင်းရှိကြ၏ကိုမစွမ်းတဲ့သူတွေခြေတော်မလုံနိုင်တဲ့သူတွေဟာပြန်ပြီးတော့လမ်းလျှောက်နိုင်တဲ့ပဂတိအဖြစ်ကိုပြန်ရောက်သွားတယ်ဘာလို့လဲအဲ့ဒါဖိလိပ္ပုရဲ့ဧဝံဂေလိတရားဖိလိပ္ပုဒီခုနကမုတ်ဝေမဲ့အဖွဲ့ထဲမှာပါတယ်စင်ရဲသားတွေကိုဝေမျှပေးကမ်းမဲ့ ministry ထဲမှာသူ့ကိုခံလာတာဒါပေမဲ့ဒီသူဒီသူ့ရဲ့ဧဝံဂေလိဒီတရားပဲမဟုတ်ဘူးမုတ်တီပဲပေးတာလည်းမဟုတ်တော့သူဒီဘာနဲ့တွဲပြီးသွားလာလဲဆိုတော့ power နဲ့တွဲပြီးသွားလာတယ်အဲ့တော့ကျွန်တော်တို့ညီကောင်တို့မှအားလုံးဟာမေတ္တာနဲ့ကျွန်တော်အားလုံးကိုအားပေးတိုက်တွန်းခြင်းဖြစ်ပါတယ်ကျွန်တော်တို့ဒီနေ့လိုအပ်တယ်လူတွေကိုကိုနှစ်ဆက်ဆိုင်တော့အတူကိုကိုနှစ်အမြချစ်ချင်းဆိုတဲ့အရာဟာမရှိမဖြစ်အရန်အရေးကြီးပါတယ်မေတ္တာဖတ်မှာလဲကျွန်တော်တို့ရဲ့သာသနာအေဝံဂေလိလှုပ်ဆောင်ခြင်းသည်ယေရှုခရစ်တော်ရဲ့စေခိုင်းခြင်းနဲ့အတူဒီနေ့ကာလမှာလူတွေရဲ့လိုအပ်ချက်တွေကိုကျွန်တော်နားလည်တယ်လို့တစ်ဖက်မှာလည်းရှင်ပြန်ထမြောက်ခြင်းရဲ့အကြောင်းကိုတကိုးနဲ့ကျွန်တော်တတ်သိခံဖို့လိုပါတယ်။ဒါဒီတကိုးနဲ့တတ်သိခံခြင်းသည်နောက်တစ်ခုထည့်ပေါင်းရမယ့်အရာမဟုတ်ပါဘူး။ဒါပထမဦးစားပေး first priority ဖြစ်ပါတယ်။ထည့်ပေါင်းရမယ့်အရာကျွန်တော်ကဟာဒါလိုအပ်နေလို့ဒါလေးထည့်ပေါင်းရအောင်တော့လို့အားပေးခြင်းမဟုတ်ပါဘူး။ဒီအရာဒီယေရှုကိုယ်တိုင်ကမင်းတို့သွားတဲ့အခါလွယ်အိတ်တွေတောင်ဝေးတွေမုတ်တွေကိုမယူကြနဲ့ယူသွားမယ့်အရာပါလေ။အနာယောဂောင်ငြိမ်းကြလော့နှဆိုးတို့ကိုနှင်ထုတ်ကြလော့ဆိုတဲ့အေးဝင်ကလေးရဲ့ပထမဦးစားပေး first priority ဒီကောင်းကင်နိုင်ငံတော်တီးလူနေပြီကိုကြားဟောကြားပြောကြလော့ပြီးတဲ့ခါမှာတော့နှဆိုးတို့ကိုနှင်ထုတ်အနာယောဂောင်ငြိမ်းတည်တဲ့သူတွေကိုထစေနမိတ်လက္ခဏာတကိုးနဲ့ကျွန်တော်တို့သက်တည်ခံရပါမယ်အာမင်ကြောင့်အေးဝင်ကလေးဟောမယ့်ဒီကောင်တော်မှာဗတိယောက်များအစင်သစ်ဖြစ်ပြီလေအေးဝင်ကလေးတရားတကိုးနဲ့သက်တည်ခံဖို့အဲ့ဒါကိုအိမ်မှာထိုင်ဆောင်နေလို့မရဘူးဘုရားသခင်ရဲ့အေးဝင်ကလေးဒီပျောက်တော်သူတို့ကိုရှာဖို့ဖြစ်ပါတယ်ရှာတဲ့ ministry ကိုသွားပါအခွင့်အလမ်းတွေကိုဖန်တီးတဲ့ ministry ကိုစတင်ပါလို့နိုင်ငံတကာနေရာအရက်မှာရှိကြညီကောင်မတို့အားလုံးကိုပြစ်တာနဲ့တိုက်တွန်းအားပေးပါတယ်အရောက်တိုင်းရဲ့အသက်တာပေါ်မှာဖျားရှင်အထူးပဲကောင်းချီးပေးပါစေ။